ယနေ့သာသနာတော်နှစ်2564ခုလူတော်ဟောဟာကောသတဂရ1383ခုတကူလပြည့်ကျော်တရနေ့မော်လမြိုင်မြို့တောင်ဝိုင်းကလေးမာစီသာသနာရှိတာတန်တိမူကဓမ္မတော်ကြီးတွင်၌သတိပဋ္ဌာန်တရားတွေကိုကြိုးစားအထုတ်နေကြကုန်သောယောဂီတော်ဆင်တရားနာပရိသတ်ပေါင်းတော်ကောင်းတို့ဟာဘုရားတော်ဒီနေ့အမတ္တဒါနဓမ္မဒါနဖြစ်ဖြင့်ပြန့်ဝေပြည့်လုံမဲ့တရားတော်ကပုဇင်ကဓမ္မနုပသနာတတိပဋ္ဌာန်မတရားပါတယ်လေတို့တရားဒေသနာတော်ကိုဟောကြားမိဖြစ်၍တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသောလောကထောထာသဘင်းညိုမြတ်စွာဘုရားရှင်ကရောမြတ်ကြီးကိုဥစွာပရမရှိကိုကြအောင်သောတိန်သောသောဘဂဝါတရဏယဓမ္မံတိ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 န်သောသောဘဂဝါတရဏယဓမ္မံတိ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 န်သောသောဘဂဝါတရဏယဓမ္မံတိတိတိသောဘဂဝါကျွန်ုပ်တို့များ၏အာထာကိုွယ်ရာအစေဖြစ်တော်မူသောတော်မြတ်စွာဘုရားသည်တိန်သောဩဃလေးပြသန္တရာဤဟိုမကံရောက်နိဗ္ဗာန်ပေါက်အောင်ကုမြောက်တော်မူပြီသည်ဖြစ်၍တရဏာယတတဝအမြာကျွန်ုပ်တို့အားလေအလားတူပင်ကုမြောက်ကြပါစေခြင်းကြောင့်ဓမ္မံကုမြောက်စေရန်တရားမှန်ကိုတေတေတီကရုဏာရှိသောပညာအဖြင့်ကောင်းစွာမသွေဟောကြတော်မူခဲ့ပါပေ၏ဓမ္မဂုဏံသတ္တထင်ရှားတို့မြတ်စွာဘုရားကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်လို့ဆိုရရဲယုတ်ဝေရဏသိညာသင်္ကာရဝိညာဏဟုငါဝကန္နသူငါသမုတ်အကျော်နှုတ်တော်သည်ဝန္ဒေဝနာမတရားဟောတရားနာပြီးယံကွာ၍ချမ်းသာအမှန်နိဗ္ဗာန်ရောက်ကြောင်းဆုမွန်တောင်းကယုတ်သိစွာရှိခိုးကြောကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရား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 တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသဗ္ဗေညုမြတ်စွာဘုရားကိုရှိခိုးပြီးတဲ့နောက်ဝေနိယသတ္တဘောင်းတွေကိုမေတ္တာတတ်တည်ပြန့်ဝေကြစို့မေတ္တာတတ်တည်ပြန့်ဝေတဲ့ကမ္မဥစ္စနာပို့သနေကြမေတ္တာပို့စားပိုင်လေးတွေကိုသင်ပြညဉာဏ်ရွတ်ဆိုခြင်းဖြင့်ပို့သကြရအောင်မြေပြင်တခွင်မှနေထိုင်ကြရသရဝအမြာချမ်းသာစေဘေကင်းပါစေဆုချွေတောင်းလိုပြပြာပေါ်ဝေးကြစေကောင်းကျိုးလိုရာမန္တမြာရေရွယ်ကားတိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပေရေပြင်းတခွင်မှနေထိုင်ကြရသရဝအမြာချမ်းသာစေဘေကင်းပါစေဆုချွေတောင်းလိုပြပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြာရေရွေကားတိုင်းပြည့်စုံစေအရာကဘုဒ္ဓဟောကြားမေတ္တာထားပွားတဲ့အတ္တပါပဲကောင်းကင်တခွင်မှနေထိုင်ကြရသရဝအမြာချမ်းသာစေဘေကင်းပါစေဆုချွေတောင်းလိုပြပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြာရေရွေကားတိုင်းဖြစ်ဆုံးစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပဲ
မာဇီတခွင်ပါနေထိုင်ကြရသရဝအမြာချမ်းသာစေဘိကင်းပါစေဆုချွေတောင်းလိုပြေရာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြာတွင်ရေကာတရင်ဖြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပေမောလမြိုင်တခွင်မနေထိုင်ကြရတရဝအမြာချမ်းသာစေပေကင်းပါစေဆုချွေတောင်းလိုပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြာတွင်ရွယ်ကားတရင်ပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပေမြန်ပြည်တခွင်မနေထိုင်ကြရတရဝအမြာချမ်းသာစေဘိကင်းပါစေဆုချွေတောင်းလိုပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြာတွင်ရွယ်ကားတရင်ပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပေသာဓုသာဓုသာဓုအလုံးစုံယောဂီတို့ဆက်ပေါင်းတို့သည်မိမိတို့ချမ်းသာသောဣရိယာပုမြန်ကိုချမ်းသာသလိုပြင်ပြောင်းထိုင်လို့အာယုန်တစ်ပါးစိတ်မသွားဘဲနဲ့တရားတော်ကိုရိုးရိုးသေးသေးလေးလေးစားစားဖြင့်နှောင်ယူမှတ်သားနိုင်ကြပါပြီယနေ့ဦးဇနဟောကြားပေးမယ့်တရားတော်ကဗတ္တရားပါလေလေပုစေင္ကဓမ္မနုပဒနာဓမ္မနုပဒနာသတိပဋ္ဌာန်တွေကပုစေအပိုင်းအဲ့ဒီပုစေအပိုင်းမှာပုစေတရားတွေအလုံးဘယ်နှပါးရှိတဲ့ခုနှစ်ပါးနော်ကဲအဲ့ဒီခုနှစ်ပါးလင်္ကာလေးစုံစုံဒီတစ်ပါးလေအလုံးလိုက်စကြတတိအမတ်ထင်လတ်သူမာတတိအမတ်ထင်လတ်သူမာဓမ္မဝိဇယညာငါဘောလာဓမ္မဝိဇယညာငါဘောလာဝိရိယပိတိပတ္တိတဖြာဝိရိယပိတိပတ္တိတဖြာဓမ္မတိဖြစ်ဥပိ္ပခာဓမ္မတိဖြစ်ဥပိ္ပခာတတိအမတ်ထင်လတ်သူမာဓမ္မဝိဇယညာငါဘောလာဓမ္မဝိဇယညာငါဘောလာဝိရိယပိတိပတ္တိတဖြာဝိရိယပိတိပတ္တိတဖြာဓမ္မတိဖြစ်ဥပိ္ပခာဓမ္မတိဖြစ်ဥပိ္ပခာကဲတစ်ခါဆိုပါဥစဉ်ရဲ့ကတိတ်နေပါလားကရတတိအဲဘုဇံတရား9ပါးဖြစ်ပုံလင်္ကာအကျဉ်းလေးပဲဘုဇံတရား9ပါးတွေကအဲ့ဒီလိုအစဉ်တိုင်းဖြစ်တယ်ဆိုတော့ကိုမြတ်စွာဘုရားကဟောထားပရမတတိသံဘုဇံဖြစ်တယ်တတိမထင်လာနောက်ဓမ္မဝိဇ္ဇာဖြစ်တယ်နောက်ဝိရိယဖြစ်တယ်နောက်ပိဋိဖြစ်တယ်ပတ္တတိဖြစ်တယ်သမာဓိဥပိ္ပခာအဲ့ဒီလိုအစဉ်တိုင်းဖြစ်တလေးရတာဦးဇင်းတော့ခဏတိုင်းရှင်းပြနိုင်မလို့တော့ကြောက်လိုက်ဆိုအဲ့တော့အဲ့ဒီဝိဘုဇင်တရား9ပါးထဲမှာဦးဇင်းတို့ဒီနေ့ပြီးခဲ့တဲ့ဘက်ကဝိရိယစာဟောအဲ့ခုဒီနေ့ဟောမှာတော့ဝိရိယတန်ဘုဇင်ဒုတိယပိုင်းပေါ့အဲ့တော့မြတ်စွာဘုရားကဒီဝိရိယတန်ဘုဇင်ကိုဘယ်လိုဟောရောတော့တန်တဝါအိဇဒံဝိရိယတန်ဘုဇင်က
အဋ္ဌိမေဝရိယသံဃောဇင်္ဂောတိပသနာတိအတ္တန္တဝဝရိယသံဃောဇင်္ဂနတိမေဝရိယသံဃောဇင်္ဂောတိပသနာတိကိုယ်တဏမှာဝိရိယသံဃောဇင်နေဖြစ်ရင်ဖြစ်မှန်းသိရမယ်တဲ့မဖြစ်ရင်မဖြစ်မှန်းသိရမယ်အဲ့ဒီဝိရိယသံဃောဇင်ကိုယ့်ရဲ့တဏ္ဍာမှာတင်ရှားဖြစ်တယ်မဖြစ်ဘူးဆိုတာဘယ်လိုသိတော့ဆိုတာဝိရိယရဲ့သဘောလေးတွေကိုသိရင်သိတာပါဘို့ဒီဝိရိယသဘောလေးတွေကိုသိထားရင်ကိုယ့်တဏ္ဍာမှာဒီဝိရိယရဲ့သဘောလေးတွေရှိရင်ရှိမှန်းသိတယ်မရှိရင်မရှိမှန်းသိတာပါအဲ့ဒါဒီဝိရိယရဲ့သဘောလေးတွေကိုလည်းဦးဇင်းတို့ဝိရိယရဲ့သဘောလက္ခဏာလေးတွေဝိကရေပါကအရာလေးတွေဟောခဲ့ပြီးနော်ဝိရိယသဘောလေးတွေကဘယ်လိုရှိတော့ဆိုတော့ဥတ္တဟလက္ခဏာနဲ့ဥပ္ပထမနာရတ္တအတ္တံတိရဏဘဝပိစုပ္ပတ္ထနာဥဒ္ဒါလက္ခဏဆိုတော့ကြိုးစားလုံးလပြုတ်လုံးလကြိုးကုပ်အထုတ်တတ်သည်ပြီးကြတဲ့ဘာကဥစ္စံဝိရိယတံဖို့စင်ရလေးကိုသတိချတာပြီးခဲ့အဲ့ဒီအရာလေးတွေကဝိရိယဆိုတော့အထုတ်တတ်တဲ့သဘောလေးနောက်ဥပ္ပထမနာရတ္တာတဲ့စိတ်အတ္တရေအပိတ္တသည်စိတ်တည်ချွင်းစိတ်တွေစုပ်နေနေတဲ့စိတ်တွေကိုအားပိတ်တဲ့အတ္တံတိရဏဆိုတာဘာလဲဆိုတော့အတ္တံတိရဏဆိုတာမစုပ်နေတာတဲ့ဝိရိယရှိတဲ့ပုဂ္ဂိုလ်ကဘယ်တော့မှမစွန့်တဲ့ဘူးသူကရှေ့ကိုတက်ဖို့ပဲသူစ조사တယ်အဲ့ဒါဝိရိယရဲ့သဘောပဲဝိရိယဆိုတာဘယ်တော့မှစုပ်နေခြင်းမရှိဘူးတဲ့ဝိရိယတကယ်조사နေတဲ့ပုဂ္ဂိုလ်ကနောက်ကိုလည်းမကြည့်တခါလဲရှေ့တိုးပြီးတော့သွားတော့တာပဲဒါဝိရိယရဲ့သဘောလေးတွေနော်အဲ့ဒါလေးတွေကိုလင်္ကာလေးပြန်ဆိုကြည့်ရအောင်ကြောင်းကြာပြုလို့အာထုတ်တတ်သည်စေအာတေအာပိတတိစေအာတေအာပိတတိမဆုံးနေပဲစိတ်ဆွဲတန်သည်မဆုံးနေပဲစိတ်ဆွဲတန်သည်ဝိရိယမကြဘုဇင်မီဝိရိယမကြဘုဇင်မီကြောင်းကြပြုလို့အထုတ်တတ်တယ်တဲ့ဝိရိယဆိုတဲ့ဘောကကြောင်းကြပြုလို့အထုတ်တတ်တယ်ဒီသဘောလေးတွေကဒါဝိရိယရဲ့သဘောတွေပဲစိတ်အာတေအာပိတတိတွန့်ဆုံနေတဲ့ပုဂ္ဂိုလ်တွေမတွန့်ဆုံအောင်အပိနေဝိရိယရဲ့အပိနဲ့နောက်ကနေပြီးတော့လောက်ကလောက်ကတော့အပိနေတယ်တဲ့အတ္တတိရဏပိစုပ္ပတ္ထနာတဲ့မဆုံးနဲ့ပဲစိတ်ဆွဲတန်သည်ဒါဝိရိယရှိတဲ့ပုဂ္ဂိုလ်တွေကနောက်ကိုလက်မကြည့်ဘူးဆိုတဲ့သဘောကိုဒါကျေးဇူးတော်ရှင်ပါစီဆရာဘုရားကြီးကဝိရိယသဘောလေးတွေကိုထင်အောင်မြင်အောင်လင်္ကာလေးစီပေးထားတယ်ပေါ့ဒါကြောင့်မလို့ဒီဝိရိယရဲ့သဘောလေးတွေကိုယ့်ရဲ့တဏ္ဍာမှာထင်ရှားဖြစ်ရင်ဖြစ်မှန်းသိမှာပေါ့အဲ့တော့ဝိပဿနာရှုနေတဲ့ယောဂီအနေနဲ့ကတော့များသောအားဖြင့်တော့ကိုယ်မှာဝိရိယသံဖို့စင်တွေဖြစ်ရင်ဖြစ်မှန်းသိတာပါပဲ။ဒါပေမဲ့ဥစ္စနဝိရိယဆိုတာလည်းသိပြီးတော့တင်းလွန်းရင်လည်းမကောင်းသိပြီးတော့ယော့လွန်းရင်လည်းမကောင်းတင်းလွန်းတော့ဘာဖြစ်တတ်တုံးဆိုတော့တင်းလွန်းတော့လည်းစိတ်တွေကလွန့်ထွက်သွားတတ်စိတ်တွေပြန့်လွန့်တတ်ဝိရိယတွေတင်းလွန်းရင်စိတ်တွေဘာဖြစ်တာလဲပြန့်လွန့်တတ်တယ်ဝိရိယသိညှော်လွန်းသွားတော့လည်းမကောင်းပြောင်းညှော်လွန်းသွားတော့ဘာဖြစ်တတ်တုံးဆိုပြင်းတက်ဝိရိယညော့ရင်ဘာဖြစ်လဲပြင်းတက်တယ်တင်းလွန်းရင်လည်းပြန့်လွန့်တက်တယ်ဒါကြောင့်မို့ဝိရိယဟာအတိုးအဆုတ်လေးလုပ်ပေးရဒီဝိရိယဟာသူကသိတင်းလို့လည်းမရဘူးဥစဉ်တို့ဝိပဿနာစာအထုတ်တဲ့ပုဂ္ဂိုလ်တွေကြတော့ဝိရိယတွေသိပြီးတော့တင်းနေတဲ့သူကစာအထုတ်ခါစားဆိုတော့ဒီကိုရရှိတဲ့ရပိုင်းတွင်လေးကိုဒီမှာနေတဲ့အကိုက်တွင်လေးရအောင်ကြိုးစားမယ်ဆိုတဲ့စိတ်တွေနဲ့ထက်သန်ပြီးတော့ခန္ဓာကိုယ်ရောစိတ်တွေရောတင်းပြီးတော့အထုတ်ခန္ဓာကိုယ်ကြီးကိုတောင်းပြီးတော့တင်းပြီးတော့တင်းဥစဉ်တော့ဟိုအဲ့လိုပုံပုံမျိုးတွေနောက်ကနေကြည့်ရင်သိတာပါတယ်ဟိုကပ္ပန်းဆရာတွေအနေနဲ့ဆိုတော့ကြည့်ရင်သိတာပါเนาะအဲကျန်တဲ့ပုံပုံတွေလည်းကြည့်ရင်တော့သိပါတယ်အချင်းချင်းကြည့်လိုက်ရင်လည်းသိတဲ့ပုံပုံတော့သိတယ်ဘာလို့ဆိုတော့ तू อ่ะသိလိုချင်နေတဲ့ခါကျတော့ခန္ဓာကိုယ်ကြီးကိုအတင်းလိုအပ်တာတည်းပို့ပြီးတော့တောင့်တင်းပြီးတော့အဲ့လိုကြီးအားရတအားစိုက်တာစိတ်ကိုလည်းပဲဒါတင်းတာအဲ့ကျတော့ဘာဖြစ်လဲဆိုတော့ဝိရိယကြီးနည်းနည်းလွန်သလိုဖြစ်အမှန်ကအဲ့လိုထိအောင်လဲမလို့သူ့ရဲ့ပုံမှန်အတိုင်းလေးတတိလေးရရှိမှရအာယုံပေါ်ကန့်နေတဲ့အချိန်လေးအဲ့ဒါလေးဒီတတိလေးအာယုံလေးပေါ်မှာခွာမသွားအောင်ကြောက်ကြစိုက်ပေးတဲ့သဘောလေးပဲစိတ်ကိုယ်လည်းတအားကြီးတင်းထားเสียရမလို့ခန္ဓာကိုယ်ကြီးလည်းတအားကြီးတောင့်ပြီးတော့နေเสียရမလို့အဲ့လိုကြီးစိတ်ကိုယ်လည်းတအားတင်းထားတယ်ခန္ဓာကိုယ်ကြီးလည်းတအားတောင့်ထားတဲ့ခါကျတော့ကြာတော့ဘာဖြစ်လာကြပင်ပန်းလာပင်ပန်းလာတော့ကိုလိုချင်တဲ့တန်းမဖြစ်အဲ့လိုတွေဖြစ်တတ်
တိတ်ရော့လွန်းသွားရင်လည်းအဆင်မပြေဘူးပေါ့နော်အဲ့တော့အဲ့ဒါကိုရှော့ချရတယ်ရှော့ချရတယ်ဆိုတဲ့နေရာမှာဆရာတော်ကပြောတယ်လို့တအားတောက်နေတာတွေရှော့ချလိုက်လို့အလုံးဝရှော့ချပြရမှာမဟုတ်ဘူးပုံမှန်အနေထားလေးတိုင်းပဲပေါ့ပုံမှန်အနေထားလိုက်လိုက်မဲ့ထားအသက်ရှူတာပါလဲပုံမှန်လေးတိုင်းပဲထားဝိရိယကိုလည်းတအားကြီးခန္ဓာကိုယ်ကိုတောင့်တင်းပြီးတော့မထားနဲ့စိတ်ကြီးယူလည်းတအားကြီးတင်းမထားနဲ့တင်းထားလိုက်ရင်ဝိရိယတွေလွန်သလိုဖြစ်ပြီးတော့စိတ်တွေကပြန့်လွင့်တတ်တယ်နော်ဝိရိယတွေရော့တဲ့အခါမှာကျတော့ဘယ်လိုလုပ်ရလဲဆိုတော့ဝိရိယကလည်းတစ်ခါလေးဥစဉ်တို့ဝိရိယလည်းရော့တတ်တယ်ယောဂီပုဂ္ဂိုလ်စအားထုတ်ရင်ဘယ်လိုရော့လဲဆိုတော့အစောကပြောသလိုပဲကိုကစပြီးတော့အားထုတ်တော့လိုချင်တဲ့အခါကျတော့တအားကြိုးစားကိုလိုတဲ့အတိုင်းမဖြစ်တဲ့အခါကျတော့စိတ်လေးတွေကရော့သွားတတ်တယ်စိတ်လေးတွေကရော့သွားတတ်တယ်တခါတည်းရန်လဲဖောင်းတဲ့ပိန်နဲ့လို့ရှုမှတ်ပါဆိုတော့ဖောင်းတဲ့ပိန်နဲ့ရှုမှတ်တယ်ရှုမှတ်ရတယ်ကြာလာတော့ဒီဖောင်းတဲ့ပိန်နာလေးတွေကရှုမှတ်ရတာလေးရပရမတော့ဖောင်းတဲ့ပိန်နာရှုမှတ်ရခက်ပြီမဲ့နောက်ပိုင်းကျတော့ရှုမှတ်ရတွေကလွယ်သွားတာလွယ်သွားတဲ့အခါကျတော့မဖြစ်တော့ပြင်းသွားတဲ့ပြင်းတယ်ဆိုတာလေဒီဟာလေးကရှုမှတ်ရလွယ်သွားပြီဆိုပြီးတော့စိတ်ကနည်းနည်းလေးပော့သွားတယ်ပေါ့နော်အဲ့ကျတော့နည်းနည်းလေးဘာဖြစ်လာလဲမှားတာလွယ်တော့ပြင်းတဲ့စိတ်လေးဝင်လာအဲ့ဒီအချိန်မှာကိုကဘာလုပ်ဖို့လိုတော့အမှတ်လေးတိုးပေးဖို့လိုနော်အမှတ်ကိုဘယ်လိုလုပ်လဲတိုးပေးရဘယ်လိုတိုးမလို့ဖောင်းနေပိန်နေထိုင်နေနောက်တစ်ချက်လောက်တိုးမှတ်လိုက်နော်ဖောင်းနေပိန်နေထိုင်နေထိတယ်လေးချက်လောက်မှတ်ပါလိုက်အမှတ်တိုးပေးရအဲ့လိုမှမတိုးရင်ဘာဖြစ်လဲဆိုတော့လူကပြင်းသွားပြီးတော့စိတ်တွေကဟိုဘေးထွက်ဟိုထွက်ဒီထွက်တက်သွားတယ်အဲ့တော့ကိုယ်အမှတ်လေးကိုတိုးပေးလိုက်တဲ့အခါကျတော့မှတ်ရတဲ့အာယုံလေးကများလာတော့ဒီမိမိရဲ့စိတ်လေးကဒီအာယုံမှာစိုက်ပြီးတော့တည်နေတာပေါ့ဝိရိယတွေရော့နေအဲ့လိုအမတ်တည်းလေးတိုးပေးရတယ်တဲ့အဲ့လိုမှမရသေးဘူးဆိုရင်အဲ့လောက်မှအဲ့လောက်နေမှမရသေးဘူးဆိုရင်ထပ်တိုးဖို့တိုးမယ်ဆိုရင်တိုးလို့ရတာပဲအဲ့တော့ဖောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်ဒီ၄၀လောက်ဆိုရင်ကိုတော်တော်လေးမှတ်လို့ရနေပါပြီနော်ဒါပေမဲ့လူတိုင်းလည်းတော့မတူလူတိုင်းလူတိုင်းတော့မတူတာဘူးတချို့ကျတော့လည်းအဲ့လောက်ကလေးမှတ်လိုက်ရင်လည်းလွယ်နေတတ်တယ်ပေါ့နော်တချို့ပုဂ္ဂိုလ်တွေကျတော့ဒုက္ခပရိပရာဆိုတဲ့ပုဂ္ဂိုလ်တွေရှိဒီဝိပဿနာကြိုးစားအထုတ်တဲ့နေရာမှာဒုက္ခပရိပရာဒန္တာပိညာဒုက္ခပရိပရာဒန္တာပိညာဆိုတော့အဲ့ဒီအကျင့်နဲ့ပတ်သက်ပြီးတော့ပုံကိုလေးမျိုးရှိတယ်တချို့ကအကျင့်ကလွယ်တယ်ကျင့်ရတာလွယ်တယ်ဒါပေမဲ့ညံကြတော့တက်တာနှေးတယ်တချို့ကျတော့ကျင့်ရတာခက်တယ်ညံကြတော့တက်တာမြန်တယ်တချို့ကျတော့ကျင့်ရတာလည်းခက်တယ်ညံလည်းအတက်နှေးတယ်တချို့ကျတော့ကျင့်ရတာလည်းလွယ်တယ်ညာလဲအတက်လွယ်မြန်နေပေါ့အခုတရားအထုတ်တဲ့အခါမှာအဲ့လိုပုံကူမျိုးကြီးအမျိုးအစားအဲ့လေးမျိုးတွေမှာမိမိတို့ကအဲ့ဒီလေးမျိုးတွေတစ်ခုခုတွေတော့ပါနေတာပဲဒါကြောင့်မို့တချို့ကျတော့မှတ်ရတာလွယ်လွယ်လေးပဲဟိုဖောင်းတဲ့ပိန်နဲ့မှမခက်ဘူးလွယ်ဖောင်းတဲ့ပိန်နဲ့တိုင်တိုင်းတိုင်းမှလေးမျိုးမှဆိုလဲမခက်ဘူးလွယ်နေတာပဲသူ့တွေဒါပေမဲ့ညာအတက်တွေကျတော့နေနေတတ်တယ်တဲ့ဒါကဥစဉ်တို့အကျင့်ဒုက္ခပရိပရာလို့ခေါ်တာပါနော်ကျင့်တဲ့နေရာလွယ်တယ်ညံ့တဲ့နေတယ်တိကျကြတော့အဲ့လိုမဟုတ်ပါဘူးညံလဲအတက်မြန်လဲအကျင့်လဲလွယ်တယ်ဒါကြောင့်ဘလို့အဲ့လိုညံအတက်နေပြီမဲ့အကျင့်ကြတော့ချမ်းချမ်းသာသာကျင့်ရတဲ့ပုံကူမျိုးတွေရှိအဲ့လိုပုံကူမျိုးတွေကြတော့ခုနလိုအမှန်လေးတမတ်နမတ်လောက်နေဆိုသူကကြားတော့ဘာဖြစ်တော့လဲပြင်းသွားတဲ့သူ့တို့တိတ်လွယ်နေတာဟိုလွယ်နေတဲ့အခါကျတော့ဘောင်းနာပိန်တာလောက်နေသူမလုံလောက်တဲ့ကျတော့အမှန်လေးတိုးပေးရတယ်ဖောင်းနေပိန်နေထိုင်နေထီနေဒီလိုလေးမှတ်ပြီးအဲ့လောက်နေမှလည်းမရသေးပါဘူးခင်ဗျာတိုးမှကျင်ပါသေးသလိုထိုင်တာထီတာထီတာကိုတိုးပြီးတော့မှတ်ပေါ့နော်ထီတာကိုတိုးမှတ်တဲ့ခါကျတော့ဘယ်လိုမှတ်မလဲထီတာကို၅ချက်မှတ်လို့ရတယ်ထီတာ၅ချက်မှတ်မယ်ဦးဇင်းတို့ထီတဲ့နေရာမှာတင်မနဲ့ကျန်းပြင်းတဲ့ထီဘယ်ဘက်တင်မနဲ့ထီတာတစ်ချက်မှတ်မယ်ညာဘက်တင်မနဲ့ထီတာတစ်ချက်မှတ်နောက်ပြီးတော့ဦးဇင်းတို့ရှင်းတော့တေးလေးဘယ်ညာထိတာလေးရှိတယ်အဲ့ဒီမှာဘယ်မှာတစ်ချက်ထိတာမှတ်တယ်ညာမှာတစ်ချက်ထိတာမှတ်အဲ့မှာလေးချက်ရနောက်ထိုင်တဲ့ခါမှာလက်ကလေးတွေပါလောက်တာလဲချိတ်ထားအဲ့မှာတစ်ချက်မှတ်အဲ့ဒီလိုလေးအမှတ်တိုးမှတ်လို့ရနော်ဒါကဦးဇင်းတို့လိုအပ်မှတိုးမှတ်ပါမလို့ဦးဇင်းတို့ကလိုအပ်ရင်တိုးမှတ်ဖို့ဒါပြောတာဝီရိယတွေညော့နေအဲ့ဒီလိုအဲဝီရိယလေးတွေကလိုအပ်လာရင်ဖြည့်ဆွတ်တတ်ဖို့ဖြည့်ဆွတ်ဖို့အတွက်ပြောနော်ဝိရိယနဲ့သိညွန်လုံးအားကြီးနေတယ်ဆိုရင်တော့ဝိရိယကို
ဖြစ်ချင်းရဲ့အကြောင်းလေးတွေကိုလည်းဆင်ခြင်ပေးရတယ်။ဒါတော့ဥစဉ်တော့ဆောလုံးကဥစဉ်ပြောတာတော့ဝိရိယနဲ့ပတ်သက်ပြီးတော့အယော့အတင်းလေးတွေရှိတတ်တယ်။အဲ့လိုရှိတဲ့အခါမျိုးမှာအကျင့်လွယ်ပေမဲ့ညံတက်တဲ့ပုံကိုယ်ကြီးအကျင့်ခက်ပြီးတော့ညံတက်တဲ့ညံတက်နေတဲ့ပုံကိုယ်ကြီးအဲ့လိုပုံကိုယ်စားလိုက်ဥစဉ်ကဝိရိယအတက်ကြလေးတွေဖြစ်နေရင်ဝိရိယလေးတွေတိုးပြီးတော့မှတ်ပြီးအမှတ်လေးတွေတိုးမှတ်ပြီးတော့ဒါဥစဉ်ပြောနောက်တစ်မျိုးကကိုကဝိရိယတွေတိတ်ပြီးတော့ကြာနေရင်ဝိပဿနာရှုတဲ့ယောဂီကဝိရိယဆိုတာအမြဲတမ်းတော့ကောင်းနေတတ်တာတော့မဟုတ်ဘူးတိတ်ပြီးတော့ဝိရိယတွေကအထုတ်ရင်းနဲ့ဝိရိယတွေကနည်းနေပြီညံ့နေပြီဆိုရင်ဝိရိယဖြစ်ခြင်းရဲ့အကြောင်းလေးတွေကိုဆင်ခြင်ပေးရဝိရိယဖြစ်ခြင်းရဲ့အကြောင်းတွေကမြတ်စွာဘုရားဟောထားတာကတော့ပြီးခဲ့တဲ့ဘက်ကဥစဉ်ဟောခဲ့ပြီးပါပြီ။ဘာလဲဆိုတော့ယောနိသောမနတိကာရယောနိသောမနတိကာရဆိုတာအမှန်ကန်အပြည့်နှလုံးသွင်းတာပေါ့နော်။မမှန်ကန်ကနှလုံးသွင်းခြင်းဟာဝိရိယဖြစ်ခြင်းအကြောင်းပဲ။အဲ့တော့မြတ်စွာဘုရားဟောတာကတော့ဒါလေးပဲဆိုတော့သိခြင်းတော့ပေါ့သိကျင်းတဲ့ခါကျတော့တောင်းတော့နားမလည်နိုင်ဘူးနားလည်နိုင်တဲ့ပုဂ္ဂိုလ်ကတော့ဒါနားလည်ပြီးသားပါအဲ့တော့အဲ့ဒီမှာဝိရိယကိုမြတ်စွာဘုရားက၃ဆင့်ဟောတယ်ပထမအာရမ္ဘစပြီးတော့အထုတ်ကြအာမထုတ်ရသေးတယ်သူစအထုတ်ကြအာရမ္ဘထနိဂမထစအထုတ်ပြီးယောဂီဖြစ်နေကြောင်းထဲရောက်လာပြီစပြီးအထုတ်နေပြီဆိုရင်စအထုတ်ယုံလေးနဲ့ကျင့်ရရမှာလားဆိုတော့မဟုတ်ဘူးတဲ့နိဂမထပြင်းရည်ခြင်းကနေထွက်မြဲလွန်မြောက်နိုင်အောင်ကြိုးစားတဲ့ပြင်းရည်စေတတ်တဲ့ကိလေသာတွေပေါ့အဲ့ဒီပြင်းရည်မှုကလွန်မြောက်သွားအောင်ကြိုးစားဆက်ပြီးတော့နောက်ပြင်းရည်ကနေလွန်မြောက်သွားပြီဝိပဿနာအထုတ်ရတာပျော်သွားပြီဆိုရင်အဲ့လောက်လေးနဲ့ကျင့်ရရမှာလားဆိုတော့မဟုတ်သေးပါဘူးတဲ့အာရမ္ဘတနိဂမတယုံစထအေးကိုလိုချင်တဲ့ပန်းတိုင်ကိုရောက်အောင်ကိုအထုတ်ကြသုံးဆင့်မြတ်စွာဘုရားဟောတယ်ပရမအာမထဝသည်ဟုဆိုရင်အထုတ်လိုက်မဆအသည်မဆအသည်တဲ့ပုံကိုယ်တွေစပြီးတော့အထုတ်ကြအထုတ်ပြီးဆိုရင်လည်းဘာလုပ်မလဲပျော်သွားအောင်ဒီအလုတ်မှာပျော်သွားအောင်ကြိုးစားပြီးတော့အထုတ်ပျော်သွားပြီဆိုရင်ပျော်ယုံနဲ့ကျင်တတ်ရမှာလားမဟုတ်ဘူးလိုအပ်တဲ့ပန်းတိုင်ကိုရောက်အောင်ကြိုးစားတဲ့ဥပမာဦးဇင်းတို့ဘာနဲ့တူရောဆိုတော့ဟိုအပြေးပြိုင်တဲ့သူတွေလောပေါ့နော်အပြေးပြိုင်တဲ့ပုံကိုယ်တွေပရမစပြီးတော့တအားနေလွတ်လိုက်တာနဲ့စူးစမ်းရတယ်တစ်ဆင့်နောက်ကိုယ်ရှိမှရောက်နေတဲ့ပုံကိုယ်တွေမိအောင်လဲပြေးရတာသူတို့ကကိုယ်ရှိရောက်မိအောင်ပြေးရမိပြီလားမိယုံနဲ့ကျင်တာပါလားမဟုတ်ဘူးဘယ်ထိအောင်ရောက်လဲပန်းတိုင်ရောက်အောင်ပြေးရသုံးဆင့်နော်အဲ့ဒီလိုပဲဝီရိယလည်းမြတ်စွာဘုရားဒီနေရာမှာဟောတာအထုတ်သေးရသေးတဲ့ပုံကိုယ်တွေစပြီးအထုတ်ကြအထုတ်ပြီးဆိုရင်လည်းဒီအလုတ်မှာလုပ်ငန်းပွင့်မှာပျော်မွေ့အောင်ပြင်းရင်မှုကနေလွန်မြောက်အောင်အထုတ်ကြအလောက်တဲ့တည်းမကန်သေးဘူးတဲ့လိုအပ်တဲ့ပန်းတိုင်ကိုလည်းရအောင်စူးစမ်းပါဆိုပြီးတော့ဒါဝီရိယကိုအဲ့လိုဟောတယ်ပေါ့နော်ဒါလေးတွေဦးဇင်းတို့ပြီးခဲ့တဲ့ဘက်ကလည်းပြောခဲ့ပြီးပါပြီအဲ့တော့ဒီမှာဦးဇင်းတို့ဝီရိယဖြစ်ခြင်းရဲ့အကြောင်းအထက်ကရာဆရာတွေထုတ်ပြတဲ့အကြောင်းလေးတွေ၁၁ပါးရှိတိစရဘာသောအကြောင်းအရာတွေကိုယ်မှာဝိရိယတွေအထုတ်ရင်းနဲ့ညော့နေရင်စင်ကျင်ဖို့ပါပဲလူရိယတွေလုံးဝမရှိတော့ဘူးဆိုရင်လည်းဒါလေးကြီးစင်ကျင်ဖို့ပဲသိကောင်းတယ်ဒါလေးတွေကဝိရိယဖြစ်ခြင်းရဲ့အကြောင်းလေးတွေဝိရိယကောင်းနေတဲ့သူကတော့စင်ကျင်ဖို့မလိုပါဘူးနော်ဝိရိယကောင်းနေတဲ့ပုဂ္ဂိုလ်ကတော့မလိုကောင်းရင်တော့သွားမလုံနဲ့ဘာလို့လဲဆိုတော့ဝိရိယတွေသိကောင်းနေတဲ့အတိုင်းဒါတွေသွားစင်ကျင်လိုက်ပြန်ရင်လေဆောလုံးကပြောသလိုဝိရိယတွေကလွန်ကဲပြီးတော့စိတ်တွေကပြတ်လွင်တတ်တယ်အဲ့တော့ဝိရိယနေတဲ့ဝိရိယနေနေတဲ့ပုံကိုယ်ကြီးเนาะအထူးအဖြစ်ဝိရိယလုံးဝမရှိတဲ့ပုံကိုယ်ကြီးစင်ကျင်ဖို့ပါကဲအဲ့ဒါလေးတွေကဘာလဲဆိုတော့ပြီးခဲ့တဲ့ဘက်ကခေါင်းဆက်လေးတော့ပြောခဲ့ပါပြီလင်္ကာလေးတွေနဲ့เนาะအဲ့ဒီလင်္ကာလေးတစ်ခေါက်ဆိုကြည့်အောင်ပေဘေးစင်ကျင်အာနိသင်လမ်းစဉ်ယုတ်တိပါပေဘေးစင်ကျင်အာနိသင်လမ်းစဉ်ယုတ်တိပါအေဆိုဝိရိယပြခြင်းရဲ့အကြောင်း
အဲ့ဒီမှာပရမအုပ်ဆုံးအပေဘေးဆင်ခြင်းနဲ့အပါယဘယဘိသဝကနာတာအပေဘေးကိုဆင်ခြင်းရပဲတဲ့အပေဘေးဆိုတာဥစ္စံတို့အရိယာမဖြစ်မချင်းပုရုဇဉ်ဘဝနဲ့နေသမျှပုရုဇဉ်အဖြစ်နဲ့ရှိနေသမျှအပေဆိုတာမကြောက်နိုင်ဘူးလားကြောက်နိုင်နေเนาะအပေဘေးကနေလွတ်မြောက်ပြီးလို့ပုရုဇဉ်ကိုအမှတ်ခံချက်မရှိဘူးအဲ့တော့အပေဘေးဆိုတာပုရုဇဉ်ပုဂ္ဂိုလ်တယောက်နေနဲ့ကြောက်နိုင်တဲ့အတွက်ကြောင့်ဒီဘေးကနေလွတ်မြောက်အောင်ဒီဘေးကြီးကကိုယ်နားမှာရှိနေတယ်ဆိုရင်ဒီဘေးကနေလွတ်မြောက်အောင်စူးစမ်းဖို့ပါအဲ့တော့လူစရာလည်းပြောရရင်တော့ဘေးရှိမှကြောက်တယ်ကိုယ်မှာဘေးမရှိဘူးဆိုရင်အေးစေးစေးပဲဘေးရှိရင်တော့ကြောက်တယ်ဒါကြောင့်မို့ဒီအပေဘေးကိုဆင်ခြင်ပါဆိုတာအဲ့တော့ဦးဇင်းတို့ကဒီဘေးကြီးကိုဘေးနဲ့ချင်းချောက်တည်းပြောနေတာတော့မဟုတ်ဘာလို့ဆိုတော့ဒီဘေးကတကယ်လည်းပဲရှိနေတယ်တကယ်လည်းပဲတွေ့မယ်ဆိုတွေ့နိုင်အရိယာမဖြစ်မသိခြင်းတွေ့နိုင်ဒါကြောင့်မလို့မြတ်စွာဘုရားကလည်းဒီအပေဘေးကိုဆင်ခြင်ဖို့တိုက်တွန်းတယ်ကောင်းပြီအဲ့တော့အဲ့ဒါဘယ်လိုဆင်ခြင်မလို့အချင်းချုပ်လေးပေါ့ပရမအောင်ငရဲဆိုပါဆိုငရဲသားတယောက်ရဲ့ပုံမှန်တရံကိုလမ်းပြီးအာယုံပြုကြည့်ရင်ငဲသားတယောက်ရဲ့ခန္ဓာကိုယ်ဟာဦးဇနပါဠိစာပေမှာ၃កောင်ကိုရှိတယ်လို့ပြောတယ်ငဲသားတယောက်ရဲ့ခန္ဓာကိုယ်ဘယ်လောက်ရှိတော့၃កောင်ဟုတ်၃កောင်ဟုတ်ဆိုတော့ဦးဇနမိုင်နဲ့တွေ့ရင်တော်တော်ကြီးတာပဲ၆မိုင်လောက်ရှိမှာ၆မိုင်ဆိုတော့ခန္ဓာကိုယ်ကြီးကနည်းတိုင်းပေါ့အဲ့တော့သူခန္ဓာကိုယ်ဘလောက်ကြည်ကြည်သူကငရဲသားပဲအဖြစ်သားပဲသူ့ကိုနိုင်တယ်ငရဲထိန်နေတာသူ့ထက်ကြီးမှာပေါ့နော်အဲ့ဒီငရဲသားတယောက်ဟာငရဲကြရပြီဆိုရင်တဲ့ငရဲမှာသူရဲ့ဒီအဲ့ဒီခန္ဓာကိုယ်ကြီးကိုတံပြားကြီးပေါ့ပေါ့ဦးဇနောဒီငရဲချမ်းပြန်လို့ခေါ်တော့လေအဲ့ချမ်းပြန်လဲတံပြားကြီးအဲ့ဒီတံပြားကြီးကလည်းရဲနေအောင်ဖုတ်ထားတယ်တံပြားကြီးအဲ့ဒီတံပြားပေါ့လဲချလိုက်ရိုက်ချလိုက်မလဲကျင်လဲလဲရမှာသူတော့ယုံရှာမှာပါပဲဘာဖြစ်လို့လဲအောက်ကပူတာဟိုရဲနေတယ်ပူယုံမှာပဲယုံလည်းမရဘူးအပေါ်ကနေအတင်းဖိချဖိချယုံယုံလိုက်ဖိလိုက်ယုံလိုက်ဖိလိုက်မခံနိုင်လုံးတဲ့အခါကျတော့ယုံမှာပါပဲဒါပေမဲ့မရဘူးသူတဲ့အားကြီးတဲ့ငရဲထိန်နေဆိုတာရှိနောက်ယုံမှာများတဲ့အခါကျတော့ဘာလုပ်တုံးဆိုတော့ပလက်လန်ခိုင်းပြီးတော့လက်ကိုဖြန့်ခြေကိုဖြန့်ဘယ်ဘက်လက်ဘယ်ဘက်လက်ကိုတန်ဖိုးကြီးနဲ့ရိုက်ထည့်တန်ဆိုတာလေအဲ့မှာပြရတာဘယ်လောက်ရှိတုံးဆိုထန်းလုံးလောက်ပမာဏရှိတဲ့တန်ဇိုကြီးတွေရိုက်ရင်းနဲ့ဘယ်ဘက်လက်ကိုစိုက်လှုပ်လို့မရတခါညာဘက်လက်လည်းတခါအလိုရိုက်လှုပ်မရနောက်ဘယ်ဘက်ခြေတော့ရိုက်ထည့်လှုပ်မရညာဘက်ခြေတော့ရိုက်ထည့်လှုပ်မရပြီးတော့အလဲကောင်ရင်စို့ရိုက်ထည့်လှုပ်မရဘယ်နှချက်လောက်ရိုက်၅ချက်ကဲဒီငရဲသားလှုပ်လို့ရသေးလားမရတော့ဘူးအောက်မှာလည်းရဲနေတဲ့တန်ပူကြီးတွေအပေါ်ကလည်းရိုက်လိုက်တာရဲနေတဲ့တန်ဆူကြီးတွေထန်းလုံးလောက်ပမာဏရှိတဲ့တန်ဆူကြီးတွေရိုက်တာအော်မှာပါပဲနော်အဲ့ဒီငရဲသားအဲ့လောက်နဲ့သေလားဆိုတော့ငရဲသားကသူ့ကွန်မကုန်မခြင်းမသေဘူးဘလောက်ညင်ဆဲညင်ဆဲမသေအရနဲ့တပန်းဝင်ရမောင်းစရုံးကလုံး၅ချက်လောက်ရိုက်။អော်မှာပဲ။တခါဘဲဘက်ဆောင်ရိုက်တဲ့၅ချက်၊ဘဲညာဘက်ဆောင်ရိုက်တဲ့၅ချက်။အဲ့တော့အဲ့လောက်နဲ့ငရဲသားသေးပြီလားဆိုတော့လည်းမသေးဘူး။ကံမကုန်ရင်ဒီငရဲကဘယ်တော့မှမသေးဘူးငရဲသား။ဒီတော့ငရဲထင်းကြီးကဘာလောက်ပြန်လဲဆိုတော့သူတို့ပစိန်နေနဲ့ထင်းပေါက်တို့ပဲအသားတွေသူ့ရဲ့ခန္ဓာကိုယ်ကိုပေါက်လိုက်။အတုံးလိုက်တက်လိုက်အတုံးလိုက်တက်လိုက်အတုံးလိုက်တက်လိုက်။အဲ့တော့ဒီငရဲသားရဲ့ခန္ဓာကိုယ်ကအသားတွေရလဲအဲ့ဒီလိုအတုံးလိုက်တက်လိုက်ဖြစ်လို့ပွေးတွေရလဲချောင်းလိုစီးလို့မြက်လိုစီးလို့အဲ့ဒီစီးနေတဲ့သွေးတွေကိုမီးရလဲထတ်တောက်လိုက်သေးတယ်အဲ့တော့မီးရအဲ့ဒီသွေးတွေကိုထတ်တောက်တော့စစီးစင်းရတဖြည်းဖြည်းနဲ့မီးရလိုက်လာတော့ဒီခန္ဓာကိုယ်ပေါ်မှာထတ်လောင်းရပူပြီပေါ့အဲ့လိုလိုမှအောက်မှာပူသွားတဲ့ဟာနေရာတွေကမီးရထတ်လောင်းအဲ့လောက်နဲ့မှဒီငဲသားမသေးသေးဘူးလားမသေးသေးရဲ့တကားရှိတော့ကိုအပေါ်ကနေဆွဲခေါင်းကိုအောက်ချတက
ငရဲခွေးကြီးတွေကိုက်ပြန်ရော့ဒါမို့ငရဲသားတွေကလည်းငရဲထင်းကြီးတွေကလည်းအဲ့ဒါကိုဓာလေးနဲ့လီးတရုံးစီတရစ်စီတပပပလေးပပလေးတွေလီးလီးပြီးတော့ငရဲခွေးတွေကျွေးငရဲသားတွေအဲ့လိုခံရတာပူလောင်လိုက်တာလည်းလွန်ရော့ညင်းဆဲလိုက်တာလည်းလွန်ရော့မကန်နိုင်လို့အော်နေပြီမဲ့အမေကေပါအဖေကေပါလို့အော်နေပြီမဲ့ဘယ်သူမှလာပြီကဲမဲ့သူမရှိဘူးတဲ့အဲ့ဒီလောက်နဲ့ပဲငရဲသားသေရော့လားမသေးသေးရင်ဘာပြန်လောက်တော့ဆိုတန်ယထာကြီးမိရဲ့ဖုတ်ထားတဲ့ယထာကြီးနွားတွေမြင်းတွေယုံတယ်လို့ယုံခိုင်းဆီကနေယုံအပေါ်ကငရဲထင်းကြီးတွေကစီးလို့ပေါ့တဘိုးကြီးကလည်းပူနေမှာပေါ့အကုန်လုံးရဲနေတာပဲဟာအဲ့လိုယုံခိုင်းတာဘယ်ယုံခိုင်းလို့ဆိုတော့ဟိုလိုတောင်ကြီးတွေပေါ်တက်ခိုင်းတာရိုးရိုးမြေပြင်တော့မဟုတ်ဘူးတောင်တွေပေါ်တက်မတက်နိုင်ဘူးလားမတက်နိုင်တော့ကနွားတွေချိန်နဲ့ရိုက်တယ်လို့ပဲရိုက်တာပဲအဲ့တော့ဒီငဲသားတွေကသိတ်ဆင်းရဲတယ်ပေါ့အဲ့ဒီချိန်မှာကဲပါယူပါတစားစားလို့ဘလောက်ပဲအော်နေငိုနေဘယ်သူမှမတနာအမေလည်းမရှိဖေလည်းမရှိကဲမဲ့သူလည်းမရှိအဲ့ဒီလောက်နဲ့မသေးသေးဘူးလားလာခဲ့ဟိုးလောဟကုန်ပြီငဲလို့ခေါ်တယ်တန်ရည်ဘူးငဲတွေပြစ်ချလိုက်အဲ့ဒီတန်ရည်ဘူးဟာဘလောက်ထိပူပြင်းတော့ဆိုတော့ဥစဉ်တော့ဟွာလို့ပေါ့ထမင်းချက်တဲ့အခါမှာထမင်းလုံးလေးတွေအောက်ကအပူချိန်ကြောင့်အထက်ဆင်းလိုက်အောက်တက်လိုက်အထက်ဆင်းလိုက်အောက်တက်လိုက်လဲနေတယ်လို့ပဲငဲသားတွေအဲ့ဒီတန်ရည်ဘူးအိုးကြီးထဲမှာဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်အဲ့လိုလဲအဲ့ဒီအိုးကြီးကလည်းဘလောက်တောင်ကြီးတော့ဆိုတော့အပေါ်ကနေကျသွားရင်ဖင်ကိုရောက်ဖို့အတွက်အိုးဖင်ကိုရောက်ဖို့အတွက်အနည်း3000ကျတယ်အနည်းဘလောက်ကျလဲ3000အပေါ်တက်ဖို့ကျတော့လည်းအနည်း3000အထက်အောက်နဲ့ကိုအနည်း3-6000ဖြစ်သွားတယ်အဲ့ဒီလောကကုန်ပြီငဲနဲ့ပတ်သက်ပြီးတော့အလုံးကြားပုမဲ့တင်ပါလေဒုသနာသောကြားဘူးလားအေးအဲ့ဒီမှာဒုသနာသောကအဲ့ဒီငယ်တတိသာ၄ရောက်အဲ့ဒီမှာခဏရကောသလမင်းကြီးကကြားဒုသူကရွတ်ချင်တာကတော့ဒုအဆန့်ရှိတဲ့ဂါရာတစ်ခုလုံးပဲသအဆန့်ရှိတဲ့ဂါရာတစ်ခုလုံးပဲနအဆန့်ရှိတဲ့ဂါရာတစ်ခုလုံးပဲသောအဆန့်ရှိတဲ့ဂါရာတစ်ခုလုံးပဲဒါပေမဲ့သူတို့မရွတ်နိုင်ဘာဖြစ်လို့ဆိုတော့စောရကပြောတယ်လို့ပဲလေစံလုံးလေးတွေကိုပဲပေါ်ဆင်းလိုက်အောက်တက်လိုက်ဆိုတော့သူတို့ကဂါရာတဘုတ်ပြီးအောင်မရွတ်နိုင်ဒါကြောင့်မို့သူတို့ရဲ့အတန်ကဒူးလို့អော်လိုက်တာနဲ့ရုပ်သွားတကယ်ဆိုချင်တာကတော့ဒုစီဝိတာမစီဝိတာအဲ့လိုလေးဆိုချင်တာဒါပေမဲ့မဆိုနိုင်အစာဆုံးစကလုံးလေးပဲဆိုနိုင်အဲ့တော့အဲ့ဒီမှာဒူးဆိုတော့ဗာပြောတော့ဆိုတော့သူတို့ကအဲ့ဒီဟာကိုမျက်စုံပြန်ခေါ်ပြလို့လာဦးစင်းတို့လည်းသိရတာပေါ့နော်ဩငါတို့တွေကမကောင်းမှုတွေတိတ်လုတ်ခဲ့ကြတာဟိုမကောင်းသမီးအသက်မွေးခဲ့ကြတယ်ငါတို့တွေစီစဉ်ဥစ္စာတွေရှိရတဲ့နဲ့ဘုရားဆက်ကြည့်တော့အရိယာတော်ကောင်းကြီးတွေကိုငါတို့မလူခဲ့ကြဘူးတယောက်ကဒီလိုညီးတယ် Now do ta ta ဆိုတာဘာပြောတော့ဆိုတော့ငါတို့တွေကတဲ့ဒီငရဲကြနေတာအနည်း6000တောင်ချိပြီကွာတဲ့ဘယ်တော်များမှငါတို့ဒီစင်းရဲနေလွတ်ပါမလဲဒီလိုလေးပြောကျင်တာမပြောနိုင်ဒါနဲ့နောက်တစ်ယောက်ကပါဆိုတော့နဆိုတော့နတ္ထိကုတောအန္တောပေါ့နောက်တစ်ယောက်ကပြောတယ်အေးကွာတဲ့ငါတို့တွေကမကောင်းမှုတွေသိလုတ်ခဲ့ကြတာဝို့ကွတဲ့ဒါကြောင့်မလို့ငါတို့ဒီစင်းရရနေလွတ်ဖို့တော့မမြင်ပါဘူးကွအဲတယောက်ကဒီလိုပြောနောက်ပါလဲတော့နောက်ဆုံးတစ်ယောက်ကတော့အေးကွာတဲ့ငါတို့တော့ငါတော့ဒီဘဝကနေလွတ်သွားရင်တော့ကုသိုလ်ကောင်းမှုပဲလုပ်တော့မယ်ဒီလိုပြောဒါဒုသနာတော်ရဲ့အတိတ်ပဲအဲ့တော့နောက်ဆုံးတစ်ယောက်ပြောသွားတာဒီဘဝကနေလွတ်ရင်ဘာလုပ်မလဲကုသိုလ်ကောင်းမှုလုပ်မယ်အဲ့တော့ဦးဇင်းတို့ကိုတုံးကရောက်နေတဲ့အချိန်ကတော့မြောက်သွားပြန်ဒီလိုပဲပြောကြတွေးကြတာပဲဒါပေမဲ့ဘဝတွေချသွားတော့မမှတ်မိတော့ဘဝတွေချသွားတော့မသိတဲ့ခါကျတော့ဘာလုပ်လဲလုပ်ချင်ရလုပ်တော့တာဒါကြောင့်မလို့ကိုတိနေတဲ့အခိုက်တန်လေးကိုတိနေတဲ့အခိုက်တန်လေးကိုတိနေတယ်ဆိုတာဘာတွေတိနေတော့အခုဆိုရင်ဒါဦးဇင်းတို့ဝိပဿနာတရားအထောက်ရတယ်ဆိုတာတိနေတယ်ဒီလိုအထောက်ရင်ဘာရတယ်အိုကျဲတိချင်းစင်းကင်းတယ်ဆိုတာတိပြီ
အဲ့လိုသိနေတဲ့ခိုက်တံလေးစ조사ဖို့လို့အစောတော့ကတော့အပေငရဲကိုရောက်နေတဲ့အခါမျိုးတွေမှာကြည့်ကိုဘလောက်ပဲကဲဝါယူပါတစားစားအော်ဝင်မဲ့လို့ကဲမဲ့သူမရှိဘူးအမေဖေမရှိဘူးဆွေမျိုးသားချင်းမရှိဘူးအဲ့ဒီလိုအချိန်အခါမျိုးမှာကို့မှာဝိပဿနာတရားအထုတ်ဖို့ဖြစ်နိုင်ပါမလားမဖြစ်နိုင်တော့ဘူးတဲ့အဲ့လိုအပေဘေးကိုစင်ကြင်ဖို့ဒါဦးဇင်းတို့ငရဲတခုပြောတာနော်အတူတူပဲဦးဇင်းတို့ဦးဇင်းတို့လူတွေနဲ့အနီးကပ်ရှိနေတဲ့လိပ်ဆံလေးတွေကြည့်ပေါ့လိပ်ဆံလေးဒီနားမှာဆိုခွေးလေးတွေရှိကိုယ့်ရဲ့အနီးနားမှာနေတဲ့နေတာပါရှိနေပြည့်စိတ်လေးတွေရှိမြခြင်လေးတွေရှိမြသူတို့တွေဒီအစာလေးစားဖို့အတွက်ရဲစွန့်ပြီးတော့စူးစားကြရတယ်အများရန်သူတို့မှာအစာနဲ့ပတ်နေလုံးဝပါနေတခါတည်းရန်လူတွေရိုက်လို့သေးရတာခြင်လေးတွေဆိုရင်အသက်ဆုံးပြီးတော့ကိုက်လူတွေကဖြတ်နေရိုက်လိုက်သေးရောငါးတွေကြက်တွေနော်ငါးတွေဆိုလဲပိုက်ကုန်ထဲမှာမိခဲ့ရတာတွေအများကြီးကျပ်လေးဘွားဆိုလဲရှင်းထဲမှာနေခဲ့ရတယ်အများကြီးတိရစ္ဆာန်ဘွားကြီးနိုင်ငယ်ချင်းဆိုတော့အဲ့ဒီမှာအဲ့ဒီဘွားတွေမှာကြည့်ပေါ့အဲ့ဒီဘွားတွေရောက်ရင်ဒီဝိပဿနာတရားအထုတ်ဖို့မလွယ်ဘူးတဲ့ပိဋ္တာတွေဆိုလဲအဲ့လိုပဲပိဋ္တာဘွားဆိုတာသိစင်းရတာပိဋ္တာဘွားဆိုတာအစာလေးတစ်ခုစားဖို့အတွက်ကိုမလွယ်ပိဋ္တာဆိုကြတဲ့ဟိုကသူကအစာသူများတွေကုသိုလ်ဒါနအမြမပေးဝင်မခြင်းသူတို့မှာဒုက္ခတွေခံနေရအစာလေးတစ်ခုစားဖို့အတွက်မိမိတို့ခန္ဓာကိုယ်ကြီးကတော့အကြီးကြီးပဲဒါပေမဲ့ဗဇက်ပေါက်ကလေးတွေကထမင်းလုံးလောက်ကလေးပဲရှိတယ်။ထမင်းလုံးတစ်လုံးစာဝင်လာဝင်စားလောက်ကလေးပဲရှိအဲ့လိုပြိတာတွေလည်းရှိတချို့ကျပြိတာတွေဆိုရင်မိမိတို့ခန္ဓာကိုယ်မှာအဝတ်စားမရှိအရေးမရှိဒီတိုင်းဟိုအရေးစုပ်ထားတဲ့လူတစ်ယောက်လိုပဲအရေးစုပ်ထားတဲ့တရားတစ်ယောက်ဆိုရင်ကြည့်ပါချင်းလေးကိုက်အရွယ်စီလေးကိုက်ဟွာလေးကိုက်ဓာလေးကိုက်နေတန်ရေးအသွေးရေးတန်ရေးနေနေရသိကျက်အဲ့လိုပြိတာမျိုးတွေလည်းရှိတယ်တဲ့ဒီလိုဘဝမျိုးတွေရောက်ပြီဆိုရင်ဝိပဿနာတရားအမှန်ဆုံးနိုင်ဘူးငါတို့တွေခုချိန်မှာဒီလိုဝိပဿနာတရားတွေကိုအထုတ်ရကောင်းမှန်သိတဲ့အချိန်ဒီလိုအထုတ်ခြင်းဖြင့်မဂ်ဖို့နိဗ္ဗာန်ကိုရောက်နိုင်တယ်သန္တာဝဆင်းရည်ကိုလက်မြောက်နိုင်တယ်ငါတို့စူးစမ်းမှပဲလို့ဒီလိုဝိရိယလေးတွေထက်သန်ဖို့အတွက်အပေဘေးကိုစင်ကြင်ဖို့ဒါတိုက်တွန်းတာနော်အဲ့တော့အပေဘေးဆိုတာအဲ့ဒီလိုအပင်ငယ်ဆိုတာအဲ့ဒီလိုတိတ်ပြီးတော့ဆင်းရဲတယ်အပရဆိုတဲ့အဓိပ္ပာယ်ကအပအယဆိုတာချမ်းသာအပဆိုတာကင်းချမ်းသာကင်းတယ်ချမ်းသာဆိုတော့တစိုးတစီးမှမရှိလက်နေလေးမှမရှိဘူးတဲ့အဲ့ဒီလိုဘဝမျိုးကိုရောက်သွားရင်ငါတို့တွေဘလို့မှအာမထုတ်နိုင်ဘူးဒါကြောင့်မလို့မြတ်စွာဘုရားကအခဏတုတ်ပါခနောဝေမာဥပိစကာကိုရရှိတဲ့အခွင့်အရေးကိုလက်မလွတ်စေကြနဲ့လို့ဒီလိုပြောအဲ့လိုအခွင့်အရေးကိုလွတ်လွတ်တဲ့ပုံကိုယ်ကြီးဘာဖြစ်တတ်တယ်ဏိရေဥပပစ္စတိဏိရေဥပပစ္စတိဏိရေငယ်၌ဥပပစ္စတိကတ်ရောက်ရတယ်အခုလိုအခွင့်အရေးရှိနေတဲ့ကာလဖယားမန်းသိတယ်တရားမန်းသိတယ်တန်ခါမန်းသိတယ်ဒီလိုတရားတွေကျင့်ရမှန်းသိတယ်ဒီလိုကျင့်ဒီလိုဒုက္ခတွေကလွတ်မြောက်မှန်းသိတယ်သိရသားနဲ့အဲ့ဒီလိုအခွင့်အရေးကောင်းကြီးကိုရနိုင်ရသားနဲ့ကိုယ်ကမလုံလိုက်ဘူးဆိုရင်ဒါအခွင့်အရေးဆုံးချုံရရောက်တယ်တဲ့အဲ့ဒီလိုအခွင့်အရေးကိုဆုံးချုံလိုက်ပြီဆိုရင်ဒီလိုအပေငရဲဆိုတာကြာရင်လဲကြာသွားနိုင်နေဒါကြောင့်မလို့ဒီလိုအပေဘေးလေးတွေကိုစင်ချင်ချင်းဖြင့်ဘာဖြစ်နိုင်လဲဆိုရင်ကိုယ်မှာဝိရိယတွေတက်လာနိုင်ရပေါ့နော်ဒါကြောင့်မလို့ကိုယ်မှာဝိရိယတွေရော့ရင်ဒီအပေဘေးလေးတွေကိုစင်ချင်ပါဆိုတော့ဒီလိုအပေဘေးဆိုတာတကယ့်ကိုပဲဆင်းရဲတွေမလို့ဒီလိုဆင်းရဲတွေမျိုးကနေမဖြစ်ဒီလိုဆင်းရဲတဲ့နေရာမျိုးကိုမရောက်ရလေအောင်ဆင်ကျင်လိုက်ခြင်းဖြင့်ကိုယ်မှာစ조사ခြင်းနဲ့ဝိရိယတွေတက်လာတယ်ဒါဥစ္စာတော့ဝိပဿနာရှုတဲ့ယောဂီအနေနဲ့ပေါ့လေကိုယ်ဝိပဿနာရှုနေတဲ့အခိုင်မှာဝိရိယလေးတွေစုံနေလာပြီပြင်းလာပြီဝိရိယတွေပြုတ်လာပြီဆိုရင်ဒါဆင်ကျင်ဖို့ပါဝိရိယမရှိတဲ့သူကတော့အဝေးကျိုးမကျိုးလုံးဝမလုပ်တဲ့သူကတော့ဒါကပြောလဲထူတော့မထူဘူးပေါ့နော်ဟိုလုံးဝတရားလောက်ကိုစိတ်ဝင်စားတဲ့သူကြတော့လဲဒီစကားတွေကပြောလဲမထူဘူးအဲ့တော့စူးစမ်းနေတဲ့ပုံကိုယ်တွေအတွက်ဒါလေးတွေကိုစင်ကျင်ခြင်းဖြင့်ကိုယ်မှာစူးစမ်းခြင်းနဲ့စိတ်ဝိရိယတွေတက်လာဘလို့မှတရားကိုမှလုံးဝမလုပ်တဲ့ပုံကိုဝါသနာပါတဲ့ပုံကိုတော့ပြောလို့မရအဲ့လိုပုံကိုယ်တွေကတော့တန်တရာတဲကနေလွတ်မြောက်ဖို့မလွယ်ဘူးပေါ့တန်တရာအခြေချိတ်နေတဲ့ပုဂ္ဂိုလ်ဥပုံညာတိထရေးထားသလိုပဲတန်တရာအခြေချိတ်ပါလို့
တလဲလဲမောင်းမေတန္တရာဝတ်ထဲကမလို့ဖဲနေနေဥပုံညာစနေဥပုံညာသူကတိထက်လေးရေးတာတန္တရာဝတ်ထဲကမလို့ဖဲနေနေဆွဆွဲရဲ့တပေပေရှေးပစိခင်ရဲ့ဆိုတော့တန္တရာဝတ်ထဲကနေမလွတ်ချင်နေပါစေတဲ့ဘာလို့ဆွဆွဲထားမယ်နိဗ္ဗာန်မြို့အမြိုက်တွင်ကိုလေးမလိုက်ချင်ယုံကံလို့ဖဲနိဗ္ဗာန်မြို့ကိုသွားမယ်တစုံတယောက်သောပုဂ္ဂိုလ်ကတိုက်တွန်းပြီးဆိုရင်ယုံကံကြီးမလိုက်ချင်ဘူးမလိုက်ချင်ဘူးတန္တရာထဲမှာပဲနေမယ်အဲ့လိုပုဂ္ဂိုလ်တွေတကယ်မလုပ်တဲ့ပုဂ္ဂိုလ်တွေကြတော့အစရုံကတော့အပေပေးနေကြောက်လဲမကြောက်ဘူးသူကဘာလို့လဲတန္တရာပျော်တဲ့ပုဂ္ဂိုလ်တွေကိုတန္တရာထဲမှာပျော်နေတဲ့ပုဂ္ဂိုလ်တွေနှစ်ယောက်ထဲစံပါမယ်ဒုနှဖျားနေလဲတန္တရာကျဲချဲ့ပါလို့တလဲလဲမောင်းမယ်ကင်ဃာဝါစုစုဆုံးစေတော့တူတူပုံပုံဘုရားရွယ်ဥပုံညာတိတကကင်ဃာဝါစုစုဆုံးစေတော့ကင်ဃာဥစ္စနုဖျားရီဆိုတာကင်ဃာဝါလို့သိစုမကပွင့်ခဲ့ကြပြီကိုအဲ့လိုပွင့်ခဲ့တော့လဲပဲတဲ့ကင်ဃာဝါစုစုဆုံးစေတော့တူတူပုံပုံဘုရားရွယ်တဲ့ဒီဖျားရီမတွေ့အောင်သူပုံနေမယ်ပေါ့ဖះနဲ့တွေ့ရင်ဒီအနေဆောင်ဒုက္ခနတ္တတွေဟောနေမှာ तू မကြားချင်ဘူးဘာလို့လဲဆိုတော့ तू တန်တရာထဲမှာပျော်နေတာဟုတ်ဒါကြောင့်မလို့တန်တရာကိုနဲချဲ့ခြင်းတဲ့ပုံကိုအဲ့လိုပုံကိုကြီးကြတော့လေဒါမျိုးတွေပြောလဲမထူးပေါ့နော်ဒါကြောင့်ဝိပဿနာရှုတဲ့ယောဂီတွေအခုဒီမှာဝိပဿနာရှုတဲ့ယောဂီတွေကတော့ကိုယ်တိုင်လည်းပဲဒီမဂ်ဖို့နိဗ္ဗာန်ကိုရောက်ချင်နေတဲ့ရောက်ချင်လို့ရခြင်းလို့ကြိုးစားနေတဲ့ပုံကိုအဲ့လိုကြိုးစားနေတဲ့အခိုက်အတန့်လေးမှာဝိရိယလေးတွေညော့လာပြီဆိုရင်ဒီပေပေးလေးကိုစင်ကြင်ချင်းပြန်ပြီးတော့ဝိရိယတွေတွတ်တက်လာနိုင်တယ်ပေါ့နော်ကိုကိုတိုင်းကမစင်ကြတတ်ဘူးဆိုလည်းအခုတော့တရားလေးနာကျင်ပြန်သိရတာပေါ့ဟောအပေပေးဆိုတာဒီလိုရှိပါလားငရဲဆိုတာဒီလိုရှိပါလားတိရစ္ဆာန်ဆိုတာဒီလိုရှိပါလားဆိုကောင်းပြီအဲ့တော့အဲ့ဒါကဘာလဲဆိုတော့အပါယဘေယပိစပကနာဒါတဲ့အပေပေးစင်ကြနောက်တစ်ခုကပေပေးစင်ကြင်အာနိသင်အာနိတန္တတတဝိတာအာနိသင်ဆိုတာအကျိုးတရားကိုစင်ကြင်ခိုင်းတာအကျိုးတရားဆိုတာကဘယ်လိုအကျိုးတရားတွေအခုဝိပဿနာရှုတဲ့ယောဂီတွေရနိုင်တဲ့အကျိုးကဘာရှိတော့ပူခြင်း၊နာခြင်း၊သိခြင်းဆိုတဲ့အကျိုးတရားရှိတယ်။နိဗ္ဗာန်ရခြင်းဆိုတဲ့အကျိုးရှိတယ်။ဝိပဿနာဉာဏ်မဉာဏ်နဲ့ရခြင်းဆိုတဲ့အကျိုးရှိတယ်။ဒီအကျိုးတွေကဒါတွေကအကျိုးတွေပဲပေါ့။အဲ့တော့ဒီလိုအကျိုးတရားတွေပူခြင်း၊နာခြင်း၊သိခြင်း၊စင်ရဲကနေလွတ်မြောက်နိုင်တဲ့အကျိုးတရားတွေငါတို့တွေဒီလိုအားထုတ်ခြင်းပဲဒီအကျိုးတွေရမှာပါလားတကယ်ကိုစင်ရဲ့ကြီးကလက်မြောက်တော့မှာပါလားလို့အဲ့လိုအကျိုးတရားလေးတွေကိုစင်ကြံလိုက်ရင်လည်းဘာဖြစ်လဲဆိုရင်ဝိရိယတွေကတက်လာနိုင်နေတဲ့အဲ့တော့အကျိုးတရားဆိုတာကဦးဇနုလော့ဂ်ဂင်လုပ်ပေါ်မှာလည်းပဲကိုလောက်ရင်ရရှိတဲ့အကျိုးဆိုတာရှိတာလို့တစ်ခုလောက်ရင်တနေ့လောက်ရင်တနေ့စားရတဲ့သူတွေရှိတယ်တနေ့လောက်လို့တလစားရတဲ့သူတွေရှိတယ်တနေ့လောက်လို့တနေ့စားရတဲ့သူတွေရှိမှာပေါ့နော်လောက်ကင်အားလျော့ဆိုအဲ့တော့ဒီနေ့လုံးမှာတနေ့စားရတဲ့ပုံကိုယ်တွေလည်းဒီလိုပဲလက်လုံးမှာပါဇက်လောက်ရတဲ့ပုံကိုယ်တွေဆိုတော့သူတို့နေ့စဉ်ပါဇက်လုံးနိုင်ဖို့အတွက်လုံနေရတာပင်မမန်းကိုလောက်ရတာတွေလည်းရှိတာတချို့ဆိုရင်သက်ဆွန်ကြောပါလောက်ရတာတွေရှိတယ်အဲ့တော့အဲ့ဒီလိုကိုစားဖို့အတွက်တောင်းမှကြိုးပမ်းပြီးတော့လုံနေကြတာပဲဒီဘဝတနေ့တာလေးစင်ရည်လေးပယ်ဖြောင်းနိုင်ဖို့အတွက်အဲ့လိုကြိုးစားပြီးတော့လုံနေကြတဘဝစာတလစာတနေ့စာတဘဝစာစင်ရည်တွေလွန်မြောက်နိုင်ဖို့အတွက်သက်ဆွန်ကြိုးပါအလုပ်တွေလုပ်ကြင်နေကြရသေးတာပဲအခုလိုဝိပဿနာစ조사အထောက်ချင်းဖြင့်ငါတို့တွေရာအိုချင်းနာချင်းသိချင်းစင်းရဲတွေကလုံးဝပြီးတော့လွတ်မြောက်သွားနိုင်မှာအခုဦးဇင်းတို့ပိဿုပံဘဝမှာလုပ်တဲ့အလုပ်တွေဆိုတာကတော့ဒီဘဝအတွက်စင်းရဲချင်းကင်းအောင်လုပ်တယ်ချမ်းသာအောင်လုပ်တယ်မှန်တယ်ဒီဘဝလုပ်တဲ့များဟာစီးပွားရေးလုပ်တဲ့အလုပ်တွေပေါ့လေဂျန်တဲ့အလုပ်တွေလည်းပါပါအဲ့ဒါတွေကဒီတဝပဲဒီဘဝချမ်းသာဖို့ပဲတန္တရာနေမလွတ်မြောက်နိုင်ဘူးပေါ့အခုလို့ဝိပဿနာတရားတွေစူးစမ်းအထောက်ချင်းဖြင့်ဘယ်လိုကြိုးတရားတွေရဒီဘဝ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 ဆင်းရတဲ့ဝိဉာဏချင်းဆိုတဲ့ဆင်းရကနေလွတ်မြောက်နိုင်တာယန္တာဖြစ်သွားရင်လုံးဝကိုလွတ်မြောက်သွားနိုင်ဆင်းရတွေလုံးဝကိုလွတ်မြောက်သွားနိုင်အနာဂတ်ပုဂ္ဂိုလ်ဆိုလည်းလွတ်မြောက်အနာဂတ်ပုဂ္ဂိုလ်ဆိုရင်ကာမဂုဏ်အာယုံကကာမဂုဏ်အာယုံမှာသူပြန်ကိုမလာတော့ကာမဘုံတွေပြန်မလာတော့အထက်သုရဝါဒဘုံမှာပဲနေပြီးတော့သူမှချမ်းသာတွေခံစားနေတရဂံပုဂ္ဂိုလ်ဆိုရင်တော့တကြိမ်လာနိုင်သေးတယ်ဒါပေမဲ့သူတို့တွေကအဲ့ဒီအိုချင်းဆင်းရဲနာချင်းဆင်းရဲသိချင်းဆင်းရဲတကြိမ်မရှိတော့တယ်သောတာပန်ပုဂ္ဂိုလ်ဆိုရင်ခုနှစ်ကြိမ်ပဲရှိတော့တယ်
ဆင်းရဲသိပ်ပြီးတော့ကျင်းသွားပြီပေါ့အဲ့ဒီလိုဘဝမျိုးတွေအဲ့ဒီလိုအရိယာပုဂ္ဂိုလ်မျိုးတွေရောက်သွားပြီဆိုရင်ကိုယ်မှာဆင်းရဲဒုက္ခတွေသိပ်ကျင်းသွားပြီတဲ့ဒီလိုအချို့တရားတွေကိုဆင်ခြင်ပြီးတော့လည်းပဲဝိရိယတွေကိုဖြစ်အောင်ဝိရိယတွေဖြစ်နိုင်နေတဲ့ဒါကြောင့်မလို့အချို့တရားတွေကိုဆင်ခြင်ပြီးတော့လည်းပဲနေပါအဲ့လိုနေခြင်းဖြင့်အချို့တရားတွေကိုဆင်ခြင်လိုက်ခြင်းဖြင့်ကိုယ်မှာဝိရိယတွေတက်လာနိုင်နေတဲ့အဲ့ဒါကိုအာနိတန္တတ္တဝိတာနောက်တစ်ခုကပေပေးဆင်ခြင်အာနိသင်တဲ့အပေပေးဆင်ခြင်ပြီးတော့အာနိသင်ပေပေးဆင်ခြင်အာနိသင်လမ်းစဉ်ရုတ်သေးပါတဲ့လမ်းစဉ်ကမဏဝိထိပိစ္ဆဝကနာတလမ်းစဉ်လမ်းစဉ်ဆိုတာကကိုချောင်းနေတဲ့လမ်းအခုဦးဇင်းတို့ချောင်းနေတဲ့လမ်းကဘာလမ်းလဲဆိုရင်နိဗ္ဗာန်သွားတဲ့လမ်းတနည်းအားဖြင့်ပြောရင်တတိပဋ္ဌာန်လမ်းဧကယနောမေကောဧကယနောမေကောတတ္တနာဝိသုဒ္ဓိယာနဧကယနောပိကွေအယံမေကောတတ္တနာဝိသုဒ္ဓိအဲ့တော့ဥစ္စနုဝိပဿနာခုဝိပဿနာရှုရဲဆိုတော့ယောဂီတွေရှုနေကြဥစ္စနုဒီမှာရှုနေတဲ့ယောဂီတွေကဘာရှုနေလဲတတိပဋ္ဌာန်နည်းနဲ့ရှုနေတာပဲဒီတတိပဋ္ဌာန်လမ်းကြောင်းကနေပြီးတော့ပဲဘုရားဆက်ချေတော်ရိယတော်ကောင်းကြီးတွေပိစေကဗုဒ္ဓရေရှင်သာတိဗုဒ္ဓရေရှင်မဘုက္ကလန်စတဲ့အရဟန္တာကြီးပဲဒီလမ်းကပဲသွားကြတာဒါကြောင့်မလို့ဖះဆက်ကြည့်တော်ရိယတော်ကောင်းကြီးသွားတဲ့လမ်းကိုငါတို့တွေလိုက်နေရတာပဲငါတို့တွေလည်းဒီလမ်းကိုသွားနေတာပဲတကယ့်ကိုမြင့်မြတ်တဲ့ပုဂ္ဂိုလ်တွေသွားတဲ့လမ်းပဲဒီလိုသွားတဲ့လမ်းစဉ်လေးကိုလည်းပြန်ပြီးတော့ဆင်ခြင်ကြည့်ရမယ်တဲ့ဘာဖြစ်လဲဆိုတော့ကိုယ်သွားနေတာကတာမန်လမ်းမျိုးမဟုတ်ဘူးတကယ့်ကိုမြင့်မြတ်တဲ့လမ်းဒါကြောင့်မလို့ဒီလမ်းကိုရိုသေသေသွားရမယ်ကိုလုတ်တဲ့အလုပ်ကိုရိုးရိုးတေးတေးလုပ်ရမယ်ပေါ့နော်အဲ့တော့ကိုသွားတဲ့လမ်းဟာတကယ်မြင့်မြတ်တဲ့လမ်းဆိုတာသိရင်လည်းပဲဝိရိယတွေဆိုတာတက်လာနိုင်တယ်တဲ့ဒါကြောင့်မလို့ကိုသွားတဲ့လမ်းကိုလည်းပဲမလုပ်မလဲဆင်ခြင်ပေးရပေဘေးဆင်ခြင်အာနိသင်လမ်းစဉ်ရိုးသေးပါတဲ့တကယ်ဒီသုံးခုပြီးသွားပြီနောက်တစ်ခုကပါတယ်စွမ်းကြိုတုံပြံမြတ်မွေခံရှုရံမြတ်စရာတကယ်အဲ့ဒါလေးတစ်ခေါက်ဆိုစွမ်းကြိုတုံပြံမြတ်မွေခံရှုရံမြတ်စရာစွမ်းကြိုတုံပြံမြတ်မွေခံရှုရံမြတ်စရာပြန်ဆိုပါစွမ်းကြိုတုံပြံဒါတော့ယဟန်တော်ရင်းနဲ့တော်ဆိုင်နေပေါ့နော်စွမ်းကြိုတုံပြံတဲ့စွမ်းလူတန်းတဲ့အကျိုးတွေကိုတုံပြံဦးဇင်းတို့ယဟန်တော်ရင်းဆိုတာသရဂမရီဒဂမရီလူတန်းတဲ့စွမ်းတွေကိုဖုံးပေးရအဲ့လိုဖုံးပေးတဲ့အခါမှာကိုယ်လူတန်းနေတဲ့သရဂမရီပြန်ပြီးတော့တုံပြံတဲ့အနေနဲ့ဘာလို့ရလဲဆိုတော့တရားလို့ရတရားဓမ္မတွေစူးစမ်းရတယ်။မြတ်စွာဘုရားပေးထားတဲ့ကန္တတူရဝိပဿနာတူရနှစ်မျိုးရှိတဲ့တည်းမှာကန္တတူရနဲ့လည်းလှုပ်ဝိပဿနာတူရနဲ့လည်းလှုပ်အဲ့တော့ကိုယ့်ကိုလူတန်းနေတဲ့ဒဂါရမတွေဆိုတာတဲ့ကိုနဲ့ဆွေမျိုးတော်လို့လည်းမဟုတ်များသောအားဖြင့်ပေါ့မိဘတွေလည်းမဟုတ်ဆွေမျိုးတော်လို့လည်းမဟုတ်ဆွေမျိုးတော်လို့လူတန်းလည်းမဟုတ်ဘူးတဲ့နောက်ကိုယ့်ရဲ့အစေခံနေမလို့ကိုယ်တခင်အနေနဲ့လူရန်နေတာမျိုးလည်းမဟုတ်ဘူးတဲ့ကိုယ်ဆွေမျိုးမဟုတ်တယ်လို့ကိုယ့်ရဲ့ကြေးကျွန်နေလည်းမဟုတ်သူတို့လူရန်နေတာတွေအဲ့တော့ကိုယ့်ကိုလူရန်နေဆိုတာကိုယ့်ရဲ့သီလကုံတမာတိကုံပညာကုံဓာရီကိုရည်မှန်းပြီးတော့ဒီလိုသီလတမာတိပညာနဲ့ပြည့်စုံတဲ့သူတွေကိုလူရန်ရင်ငါတို့ရတော့ဘဝတန်ត្រာမှာအကျိုးတရားအနေနဲ့ကောင်းမွန်တဲ့ဗုဒ္ဓနာတွေရောက်မယ်အဲ့ဒီလိုကောင်းကျိုးတွေမျှော်လင့်ပြီးတော့လူကြတာတဲ့ကိုယ်လူရတဲ့သူတွေဆွေမျိုးတွေမဟုတ်ဘူးဆိုတာကိုလည်းဆင်ခြင်ရကိုယ်လူရတဲ့ပုဂ္ဂိုလ်တွေကကိုယ့်ရဲ့ကျေးကျွန်းနေမဟုတ်ဘူးဆိုတာလည်းဆင်ခြင်ရမယ်နောက်တစ်ခုကဦးဇင်းတို့မြတ်စွာဘုရားကရဟန်းတော်တွေအတွက်ခွင့်ပြုထားတာပစ္စည်းလေးပါစွမ်းသင်္ကန်းကြောင်းစေဒီပစ္စည်းလေးပါခွင့်ပြုထားတာလည်းပဲဒါတွေကိုသုံးဆောင်ပြီးတော့
ိတ်နေဖို့မဟုတ်ဘူးပျော်ပါနေဖို့မဟုတ်ဘူးဘာလို့ဖို့လဲမြတ်စွာဘုရားကဓမ္မအမွေအာမိသအမွေနှစ်မျိုးမှာဓမ္မအမွေကိုပဲရစေခြင်းဓမ္မအမွေကိုပဲခံယူစေခြင်းနဲ့ဒါကြောင့်မို့ဒီပစ္စည်းလေးပါးကိုသုံးဆောင်ပြီးတော့တရားဓမ္မတွေကိုကျင့်ကြံကြိုးကအထုတ်စေခြင်းနဲ့ဒီလိုကျင့်ကြံကြိုးကအထုတ်ခြင်းဖြင့်တန်ត្រာဝစင်းရနေလွတ်မြောက်စေခြင်းနဲ့နိဗ္ဗာန်ကိုရစေခြင်းဒီလိုနိဗ္ဗာန်ကိုရအောင်ကျင့်ကြံဖို့အတွက်ဒီပစ္စည်းလေးပါးကိုမြတ်စွာဘုရားခွင့်ပြုထားတာဒီလိုလေးတွေလည်းဆင်ခြင်ရမယ်ဒီလိုဆင်ခြင်ပြီးတော့သရဓမ္မတွေရဲ့အကျိုးကိုမျောကိုးပြီးတော့တုံ့ပြန်တုံ့ပြန်နေဆိုတဲ့နေရာမှာမလုပ်ရမလဲဆိုတော့သူတို့တွေကဆောင်းကပြောသလိုပဲကိုယ့်ရဲ့သီလကောင်သမာဓိကောင်ပညာကောင်တွေကိုအာယုံပြုပြီးတော့မျောလင့်ကောင်းကျိုးတွေကိုရမှာပဲကောင်းကျိုးတွေရလိမ့်မယ်ဒီသီလသမာဓိပညာတွေနဲ့ပြည့်စုံတဲ့ယဟန်တော်တွေသူတို့ကျင့်ကြံကြိုးကိုအထုတ်တဲ့တရားတော်တွေငါတို့တွေကြားနာရမှာပဲသူတို့ကျင့်ကြံကြိုးကိုအထုတ်တဲ့တရားတွေငါတို့လည်းရမှာပဲဒီလိုမျောလင့်ချက်လေးနဲ့ပဲသူတို့တွေကလူတန်းကြတာတဲ့အဲ့တော့ဓမ္မတွေကိုငဲ့ပြီးတော့ကိုကဘာလုပ်ရမလဲဆိုတော့တရားဓမ္မတွေစူးစမ်းအထုတ်ရမယ်တဲ့အဲ့လိုစူးစမ်းအထုတ်ခြင်းဖြင့်တရားထူးတရားမြတ်တွေရရင်ဘာဖြစ်တော့ကိုလည်းအကျိုးရှိတယ်လူတန်းလည်းဓမ္မတွေလည်းအကျိုးရှိတယ်ဒါကိုပြောတာစွန့်ကြိုးတုံ့ပြန်ဆိုတာနော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဝတ္ထုလေးတစ်ခုအချင်းချုပ်ပေါ့နော်အချင်းရလဲသိမရှိဘူးဆိုတော့တီဟိုဝတ္ထုလေးဒီဟိုမှာဦးဇင်းတို့ဒါရုဗန္ဒတိတ်တဆိုတဲ့တကားတယောက်ရှိထင်ရောင်စားတဲ့တကားပေါ့လေစင်ရဲဒါပေမဲ့ဒီဟိုကအဲ့ဒီခေတ်တုန်းကဘုရားသာသနာတိတ်ထွန်ကားတဲ့ခေတ်ဘယ်ခေတ်တုန်းဆိုတော့ကာကဝဏတိတ်တမင်းကြီးရဲ့လက်ထက်ကာကဝဏတိတ်တမင်းဆိုတာအဲဒုဋ္ဌဂါမဏီမင်းရဲ့အဖေအဲ့ဒီခေတ်ကပေါ့သာသနာတိတ်ထွန်ကားတဲ့ခေတ်ပေါ့အဲ့ဒီခေတ်မှာအစရုံးကပြောတဲ့ထင်းရောင်းတဲ့တကားလေးရလဲတန်ဃာတွေကိုတိတ်ဆုံးကတ်ချင်ဒါပေမဲ့သူကဆင်းရဲမကတ်နိုင်ဒီတော့ဘာလုပ်တော့သူတို့အိမ်မှာရှိတဲ့သမီးလေးကိုသူများအိမ်မှာသွားပြီးတော့အစေခံထားရလာတဲ့ပိတ်ဆံလေးနဲ့နွားဝယ်တယ်နွားမှပေါ့အဲ့နွားနှုတ်ညစ်တယ်ညစ်ပြီးတော့အဲ့ဒီနွားနှုတ်နဲ့ထမင်းနဲ့ချက်ပြီးတော့တန်ဃာတွေကိုဆုံးကတ်အဲ့လိုကတ်အဲ့တော့သမီးလေးကသူများအိမ်မှာကြုံခံတယ်သူတို့မိဘတွေကတော့အိမ်မှာတန်ဃာတွေဆုံးကတ်စံပြေသွားတယ်နော်သူတို့လိုချင်တဲ့ဆုံးကတ်ချင်တဲ့စံတာတော့ပြေသွားတယ်သို့တော့သမီးလေးမှကြုံခံနေရအဲ့တော့ကိုအဖေကငါသမီးကိုရွေးမယ်ဆိုပြီးတော့အပြင်ထွက်ပြီးအလုပ်လုပ်တယ်6လလုပ်တယ်ဘယ်နှယောက်ရလဲဘယ်လောက်ရလဲ12ကြက်ရ6လလုပ်ဘယ်လောက်ရလဲ12ကြက်အဲ့ဒီ12ကြက်နဲ့သမီးကိုရွေးဖို့ဆိုပြီးတော့အလုပ်လုပ်ပြီးပြန်လာအဲ့ဒီခေတ်က12ကြက်ဆိုတော့တော့ပင်ပန်းတာပါနော်6လလုပ်မှ12ကြက်ပဲရငွေရလဲတန်ကြေးရှိလို့နဲ့တူပါရဲ့အဲ့ဒါနဲ့ပြန်လာတယ်လွတ်လွတ်ပြီးတော့သမီးလေးတွေရွေးလို့ရပြီလမ်းမှာရန်တပါးနဲ့တွေ့တော့အဲ့ဒီရန်နဲ့တရားစကားပြောရင်းနဲ့လာတယ်လမ်းခီးမှာရဟန်းအတွက်ဆွန့်ကပ်ဖို့ကြုံလာတရားတရားရှိတဲ့တကားဆိုဆွန့်ကတ်ချင်ဒါပေမဲ့ဆွန့်ကသူ့မှာလဲပါမလာဘူးဒါနဲ့ဆွန့်ထမင်းရောင်းတဲ့သူလေးများလာရင်ကောင်းမယ်ဆိုပြီးတော့တွေးနေတော့လူတစ်ယောက်ကအဲ့ဒီမှာရောက်လာတယ်ထမင်းထုတ်လေးကင်အမှထမင်းထုတ်သွားဝယ်ပထမကျင်းတွေ့တွေ့ချင်းသူကဘာပြောလဲဆိုခင်ဗျားထမင်းထုတ်ချုပ်ကိုရောင်းပါသူတပြားပေးပါမယ်အဲ့တော့ဟိုလူကစဉ်းစားတယ်ငါထမင်းထုတ်ကဗမတ်တန်တာမဟုတ်ဘူးဒီလူကငါ့ဘက်ဆံကြီးအများကြီးပေးတာပဲအဲ့တော့ဒီထက်တောင်းရင်လည်းရနိုင်တယ်ဆိုပြီးတော့တောင်းတယ်အာဒီလောက်နဲ့မရောင်းနိုင်အာဒါဆိုတစ်ချက်ပေးမယ်အာမရောင်းနှစ်ချက်ပေးမယ်အာမရောင်းနောက်ဆုံးဘယ်လောက်ပြည့်သွား12ချက်လုံးပေးလိုက်ရထမင်းတထုတ်မှတပဲတောင်မှတန်တာကို12ကြပ12ကြနဲ့ရအောင်ဒီလူကလည်းညစ်တယ်အဲ့လိုလူတွေကလည်းရှိတာနော်အဲ့တော့ဒီတိုင်ကလည်းဆုံးကတ်ချင်တာကိုကတ်ချင်တော့အဲ့ဒီ12ကြလုံးပေးပြီးတော့သူဝယ်တယ်ပြီးတော့ဆုံးကတ်တယ်ဆုံးကတ်တဲ့ခါကျတော့မထေဘူးသူအချောင်းရောင်လေးကရှောက်ပြတယ်ပေါ့နော်ဒီပြောဒီလူလိုပဲတမီးလေးရွေးဖို့အတွက်ငွေတွေချားလာတယ်အခုဆုံးကတ်တယ်ဗျာတဲ့ဒီเจ้าနေเจ้าတို့တော့ဆုံးကတ်တယ်မထေမှစဉ်းစားပြီးတော့တိတ်ပြီးတော့တုံလောက်သွားတယ်ဩငါ့ကိုဒီနေ့ကတ်လိုက်တဲ့ဆွန့်တနတ်ဟာတိတ်ပြီးတော့တန်ကြီးရှိပါလား
ဒါကနေနဲ့အများကြီးသူဆွန့်လွတ်ပြီးတော့လူရတာပဲဆိုပြီးတော့အဲ့ဒီမထေရသူခီးတွားတဲ့ကြောင်းတိုက်လဲရောက်ရောအဲ့ဒီမှာတရားအထုတ်တရားထုတ်တာသူပရမတ်တရက်၂ရက်၃ရက်၄ရက်၅ရက်၆ရက်၇ရက်၇ရက်လုံးသူအထုတ်ဆုံးမဆောင်ဆုံးခါမကြောက်ခொနီရလည်းပြည်ရောသူမှာရဟနာဖြစ်သွားတယ်ပေါ့နော်ချုပ်ပြီးတော့ပြောလိုက်ရဟနာဖြစ်ပြီးတော့သူစင်ကြင်လိုက်တယ်ငါဘလောက်ထိနေရမလဲဆိုအဲ့ဒီနေ့ပါပဲသူပြိနိဗ္ဗာန်စံရက်ကလည်းကုန်ပြီဒါနဲ့သူចောင်းတိုက်တန်ဃာတွေကိုအတိပေးတယ်တပြိတော့ဒီလိုပဲပြိနိဗ္ဗာန်စံရတော့မယ်ရှင်များတို့ဒီတရားနဲ့ပတ်သက်ပြီးတော့မေးချင်တာမေးပါဗျာဆိုပြီးတော့ရှောက်ဒါမဲ့အဲ့ဒီမှာရန်နေကပြောတာပေါ့ဟာရှင်ပြဒီ9ရက်ပါလုံးဆုံးမစားပဲတလုံးတိကြိုးစားတာဘလို့အကျိုးတွေများပြင်လို့လဲဖရာလို့မေးတဲ့ခါကျတော့သူကလည်းအဲ့ဒီတခါအကြောင်းတွေကုန်ပြောပြအဲ့ဒါအဲ့လိုပြောပြီးတော့ရန်ကဘာဖြစ်သွားလဲအဲ့မှာပြိနိဗ္ဗာန်ဆန်သွားလာအဲ့တော့ရန်တော်ကပြိနိဗ္ဗာန်ဆန်တဲ့ဆိုတာဇကာတတိုင်းပြည်လုံးနတ်နောက်ဆုံးဘသူစီရောက်သွားကာကဝဏဒိဋ္ဌာမင်းကြီးစီရောက်ကာကဝဏဒိတာမင်းကြီးစီရောက်တော့မင်းကြီးကလည်းဟောရန္တာတော်ပါပြိနိဗ္ဗာန်ဆန်တယ်ဆိုတော့သူပွဲစီစဉ်ဖို့အတွက်ရောက်လာတယ်ပေါ့နော်အဲဒီမှာပွဲစီစဉ်တယ်နောက်မီးရှို့ကိုလှုပ်တယ်အဲ့တော့စီစဉ်ပြီးတော့အလောင်းကိုထင်းပုံပေါ်တင်ဖို့လှုပ်လောင်းအောင်မရွေ့ဘူးမလို့မရွေ့ဘူးရန္တာဒိဋ္ဌံခဲ့တယ်ဟိုသူစွန့်တကာလာပြီးတော့ရှိမခိုးမချင်းသူစွန့်တကာမရွေ့ရမချင်းသူစွန့်တကာမချွေမချင်းမရွေ့ပါစေတယ်လို့ဒိဋ္ဌံခဲ့ဒါနဲ့ဘာဖြစ်လို့ဒီလိုမရွေးရသလဲဆိုတာကိုကာကဝဏမင်းကြီးကရန်တော်ကြီးမေးတော့ရန်နေရဒီအကြောင်းကြားလေးပြောပြပြောပြတဲ့ခါကျတော့အဲ့ဒီဓာတုပါဏဒိတာကိုသွားပြီးတော့ခေါ်မင်းများဆက်စေးဟုတ်လားဟုတ်ပါတယ်ကဲဒါဆိုရင်မင်းရွှေမှာရမှာပဲဆိုပြီးတော့သူ့ကိုရွှေခိုင်းအဲ့တော့မထေမြတ်ကိုသူကအဲ့မှာသွားကြည့်တယ်ပေါ့သူမထေဟုတ်မဟုတ်ကြည့်တယ်ဟုတ်နေဒါနဲ့သူရှီခိုးတယ်ရှီခိုးပြီးမှသူလည်းရှီခိုးလို့ပြီးတော့မထေမြတ်ရဲ့အလောင်းဟာတခါလေထင်းဖို့ပေါ်ရောက်သွားတယ်ပေါ့နော်တခါလေသူ့သူမိသိန်းချုပ်ပြီးသားဖြစ်သွားတယ်။ဒါပါလဲဆိုတော့စဉ်းစားကြည့်ဒီစွန့်တကာရဲ့စွန့်ကျိုးကိုဘာလုပ်လဲဆိုတုံ့ပြန်တဲ့အနေနဲ့အဲ့ဒီဓာရုပန္ဒတိတ်တာအဲသူ့ကိုလည်းဓာရုပန္ဒတိတ်တာမထေလို့ပဲဒီလိုပဲခေါ်တယ်။အဲ့ဒီမထေစူးစမ်းလိုက်တာဘာဖြစ်သွားလဲရန်နာဖြစ်သွားအဲ့စွန့်ကျိုးတုံ့ပြန်တယ်ဆိုတာဒီပုံစံနည်းနဲ့တုံ့ပြန်ကြတာတဲ့ဒါဦးဇင်းတို့ဒီဟိုကဝတ္ထုလေးပေါ့အဲ့ဒီလိုတုံ့ပြန်ခြင်းဖြင့်အကျိုးတရားအနေနဲ့ဘယ်သူရလုံးလုံးစက်ကြိုးစားတဲ့မထေရပါတာပဲရနာဖြစ်သွားဆွမ်းလို့တဲ့တကဓာရုပါဏဒိဋ္ဌာတော့အစရုံးကကာကဝဏဒိဋ္ဌာမင်းကြီးကဩမင်းဟာတကယ့်ကိုပဲသူများတွေမလုံနိုင်တဲ့အလုပ်ကိုလုပ်တာပဲဆိုတော့အဲ့ဒီမှာဆုတော်လက်တော်တွေရှာတယ်ပေါ့နော်နောက်ပိုင်းတော့သူတို့လည်းတထေးဖြစ်သွားပါတယ်ဒါမင်းချီးမြှောက်မှုကြောင့်ပေါ့အဲ့တော့စွန့်ကြိုးတုံ့ပြန်ဆိုတာအဲ့ဒီလိုစောရကမတွေကိုကိုကသူတို့တွေကကိုရဲ့သီလသမာဓိပညာတွေကိုယုံကြည်သောအားဖြင့်လူဒန်းကြတယ်အဲ့တာတွေကိုတုံ့ပြန်တဲ့အနေနဲ့ကိုကလည်းမလုပ်ပြရလဲဆိုတော့သူတို့လူဒန်းမှုနဲ့ထိုက်တန်အောင်စ조사ပေးရတယ်သီလတွေစောင့်တင်းရတယ်သမာဓိတွေဖြည့်အောင်စ조사ရတယ်ပညာတွေရအောင်စ조사ရတယ်နောက်ဆုံးဝိပဿနာဉာဏ်တွေစဉ်ဆက်တက်လို့မညာပုံညာတွေရောက်သွားရင်တော့ကိုလည်းအကျိုးရှိတယ်စောရကတွေလည်းအကျိုးရှိတယ်တဲ့နော်ဒါကဦးဇင်းတို့စွန့်ကြိုးတုံ့ပြန်တဲ့အနေနဲ့ဒီလိုစူးစမ်းရကြရင်ရန်တော်ရဲ့အနေနဲ့အများကြီးသက်ဆိုင်ပါတယ်နော်စွန့်ကြိုးတုံ့ပြန်မျက်မွေခံမျက်မွေခံဆိုတော့အမွေခံတာပါပဲနော်ဒီအမွေခံလဲဆိုတော့လည်းအစုံကဦးဇင်းပြောသလိုပဲအာမိသအမွေဓမ္မအမွေနှမျိုးရှိတဲ့တဲ့မှာဘာအမွေခံယူရမလဲဆိုရင်ဓမ္မအမွေမြတ်စွာဘုရားကဓမ္မအမွေပဲခံယူစေခြင်းနဲ့အမိဒအမွေဆိုတာကတော့လောကမှာအများကြီးပေါ့မိဘရှိရင်မိဘအမွေဆိုတာရတာပါပဲနော်မိဘရှိရင်မိဘအမွေရတယ်ပစ္စည်းအမွေရတော့အများကြီးရနိုင်တယ်ဘဝတိုင်းလည်းရမရတဲ့ဘဝရေလို့ရှားပါပါများသွားဖြစ်တော့ရပါတယ်ဒါပေမဲ့ဓမ္မအမွေကတော့ဘဝတိုင်းမရနိုင်ဘူးအခုလိုဘဝမျိုးရောက်မှသာလေရနိုင်အခုလိုဘဝမျိုးဆိုတာကလူဖြစ်ရတဲ့ဘဝလူဖြစ်ပြန်တော့လည်းပဲအခုလိုသာသနာနဲ့ကြုံအောင်မှသာသနာနဲ့ကြုံပြန်တော့လည်းပဲဘုရားတရားတန်ခါကိုယုံကြည်အောင်မှယုံကြည်မိပြန်တော့လည်းပဲအခုလိုတရားဓမ္မတွေကိုစူးစမ်းခြင်းနဲ့စိတ်ကရှိအောင်မှအဲ့လိုမှမရှိရင်လည်းမရဘူးဒါကြောင့်မလို့ဒီအာမိသအမွေဓမ္မအမွေနှစ်မျိုးမှတဲ့ဓမ္မအမွေကို
ရအောင်ယူဖို့အဲ့တော့ဒီအမွေဟာတကယ်ကိုမောမြတ်တဲ့အမွေပဲအဲ့အမွေကိုငါတို့ရအောင်ကြိုးစားမယ်ဒီလိုလေးလေးစဉ်းကျင်လိုက်ရင်လည်းပဲဝိရိယတွေတက်နိုင်တယ်တဲ့ဒါဝိရိယဖြစ်ခြင်းအကြောင်းပေါ့တကုနောက်တကုကပါတယ်လင်္ကာလေးကပါတယ်တော့ရှုမြော်စဉ်းကျင်ပါရှုရမျက်စေရမျက်စရာရဲ့အကြောင်းကိုစင်ကြင်တာပါပဲရှုခိုင်းမျက်စရာဆိုတာဘယ်သူတော့ဆိုတော့မြတ်စွာဘုရားပဲเนาะအခုဦးဇင်းတို့တရားတွေဟောနေတယ်ဆိုတာလေမြတ်စွာဘုရားဟောတော်မူတဲ့တရားတွေပဲအဲ့တော့ငါတို့ရဲ့အစင်ဟာမြတ်စွာဘုရားပဲဒီမြတ်စွာဘုရားဆိုတာကတဏ္ဍပုဂ္ဂိုလ်မဟုတ်ဘူးအဲ့လိုစင်ကြင်ရမှာเนาะဆရာရဲ့ကြီးမြတ်တဲ့ဂုဏ်ကိုစင်ကြင်တာတတ္တုမဟာတပိဿကနာတာဆရာရဲ့ကြီးမြတ်တဲ့ဂုဏ်ကိုစင်ကြင်မြတ်စွာဘုရားသည်ဒီလိုတပည့်ရဉာဏ်တော်ကြီးကိုရောက်ဖို့အတွက်လေးသိခြင်းနဲ့ကဘာတသိကာလပတ်လုံးပါရမီတွေဖြည့်ခဲ့ရတယ်။တကယ့်ကိုပင်ပင်ပန်းပန်းဆင်းဆင်းရဲရဲနဲ့တတ္တဝါတွေရဲ့အကျိုးကိုလိုလားပြီးတော့ဟိတဒုက္ခကိုလိုလားပြီးတော့ကြိုးစားခဲ့တာ။အဲ့လိုဆရာမျိုးဒီလိုဆရာမျိုးရဲ့တပည့်ငါတို့ဟာဆရာရဲ့တပည့်ဖြစ်နေတာပဲ။ငါတို့ရဲ့ဆရာတကယ့်ကိုမြင့်မြတ်တဲ့သူပဲ။မြင့်မြတ်တဲ့ဆရာရဲ့တပည့်ဖြစ်နေတဲ့ငါတို့တွေရာလည်းပဲမြင့်မြတ်တဲ့အလုတ်ကိုလုတ်တဲ့အခါမှာကြိုးကြိုးစားစားလုတ်မှဖြစ်မှာပဲဒီလိုဆရာရဲ့ဂုံတွေကိုအာယုံပြုပြီးတော့လဲမလုပ်ရမလဲစင်ကြင်ပြီးတော့ကြိုးစားရမယ်เนาะအဲ့တော့မြတ်စွာဘုရားဆိုတာကတာမန်ပုဂ္ဂိုလ်မဟုတ်ဘူးဘုရားကမွေးဖွားတဲ့အချိန်ကစဟိုပရိနိဗ္ဗာန်စတဲ့အချိန်ထိမြေကြီးတွေတုံလုံးမြေကြီးတွေအားကိုချီးမွမ်းဩဘာပေးလောက်ထီအောင်ဖြစ်เนาะမြတ်စွာဘုရားမွေးဖွားတဲ့အခါမှာလည်းမြေကြီးတွေလှုပ်တာပဲတရားတော်ထွက်တဲ့အခါတော့တရားဓမ္မစကြာတရားဟောတဲ့အခါတော့ပြိဋိဘဆန်တဲ့အခါတော့ကောင်းမြေကြီးရဲ့ကိုကောင်းချင်းပြေးလောက်အောင်တကယ့်ကိုထူးခြားတဲ့ပုဂ္ဂိုလ်တရားဒီလိုပုဂ္ဂိုလ်မျိုးကိုငါတို့တွေဆရာတင်ထားတာဒီလိုဆရာရဲ့တပည့်ဖြစ်တဲ့ငါတို့တွေလည်းဒီလိုဆရာကြင်ကြံခဲ့တဲ့ညွန်ပြခဲ့တဲ့နိလန်းတွေကိုငါတို့ရအောင်ကြိုးစားမယ်ဆိုတဲ့စိတ်မျိုးလေးနှလုံးသွင်းပြီးတော့ကြိုးစားဖို့ပါပဲနော်ကဲအဲ့ဒါကရှုရံမျက်စရာတဲ့စွန်ကြိုးတုံပြန်မျက်မွေခံရှုရံမျက်စရာနောက်တစ်ခုကပါလဲတာဂီမျိုးတော်ကျင်သုံးဖော်ရှုမျောစင်ခြင်းပါကဲအဲ့ဒါလေးတစ်ခေါက်ဆိုတာဂီမျိုးတော်ကျင်သုံးဖော်ရှုမျောစင်ခြင်းပါတာဂီမျိုးတော်ကျင့်သုံးဖို့ရှုမျောစင်ခြင်းပါတာဂီမျိုးတော်တာဂီဆိုတာဦးဇင်းတို့ဖခင်ရဲ့အမျိုးဦးဇင်းတို့မြတ်စွာဘုရားသည်အမျိုးကဘာမျိုးလဲတာဂီဝင်မင်းမျိုးနော်ငါတို့တွေကလည်းဒီတာဂီဝင်မင်းမျိုးတွေရဲ့တာဂီဝင်မင်းမျိုးတွေပဲဒီလိုနှလုံးသွင်းရမှာဘာဖြစ်လို့ဆိုတော့တာဂီဝင်မင်းသားဖခင်ကိုငါတို့ဆရာတင်ထားတာလေဒါကြောင့်မို့ဦးဇနိုတွေကလည်းတာကီဝင်မင်းမျိုးတွေပေါ့တာကီဝင်မင်းမျိုးဆိုတာတာမန်မျိုးမဟုတ်ဘူးတကယ်မင်းမျိုးစကြဝဠာမင်းမျိုးနော်ဒီလိုမင်းမျိုးကနေလာတဲ့ဖခင်ဒီလိုဖခင်ကိုငါတို့ဆရာတင်ထားတယ်အဲ့တော့ကိုယ်အမျိုးကိုပြန်စဉ်းစားကြည့်ကိုယ်မျိုးဟာရုပ်နေတဲ့အမျိုးမဟုတ်ဘူးမြင့်မြတ်တဲ့အမျိုးတဲ့ဇာတိမဟာတပိဿကနာတာကိုယ်အမျိုးရဲ့မြင့်မြတ်မှုကိုစင်ကြင်ပြီးတော့လည်းပဲဒါစူးစမ်းလို့ရတယ်တဲ့ဒါကြောင့်မလို့ဇာတိမဟာတတာဂီမျိုးတော်နော်မြတ်စွာဘုရားရဲ့အမျိုးနဲ့အမျိုးမြတ်စွာဘုရားနဲ့အမျိုးတော်ရဲဒီလိုအောက်မိတ်ပြီးတော့စူးစမ်းမြတ်စွာဘုရားနဲ့အမျိုးတော်ခြင်းလို့ကောသလမင်းကြီးဟာအဲတာဂီဝင်မင်းသမီးတယောက်ကိုသူမိဖုရားမြောက်ဖို့အတွက်တောင်းပူးတယ်ပေါ့နော်အဲ့တော့နောက်ပိုင်းတော့လည်းအရှုပ်ကြီးပါသူဟာလည်းအဲ့တော့ဆိုလိုတာအဲ့ဒီလိုကောသလမင်းလိုတိုင်းကြီးပြည်ကြီးရမင်းကြီးတပါးတောင်မှမြတ်စွာဘုရားလိုမြတ်စွာဘုရားတို့နေတဲ့တိုင်းပြည်ဆိုတာကပိလဝတ္ထုကပိလဝတ္ထုဆိုတာဥစ္စနောအဲကောသလတိုင်းရဲ့လက်အောက်ခံတိုင်းငယ်လေးတစ်ခုပဲဒါပေမဲ့မြတ်စွာဘုရားလိုမြင့်မြတ်တဲ့ပုဂ္ဂိုလ်တယောက်နေခဲ့တဲ့တိုင်းပြည်မြတ်စွာဘုရားလိုမြင့်မြတ်တဲ့ပုဂ္ဂိုလ်နေခဲ့တဲ့အမျိုးကဖြစ်တဲ့မင်းသမီးကိုကောသလမင်းကြီးကလိုချင်လွန်းလို့တောင်းခဲ့ဒါပါလဲဆိုမျိုးကမြင့်မြတ်နေလို့တကယ့်ကိုထက်တန်းစားမျိုးမလို့အဲ့တော့ငါတို့တွေကအခုလိုဗုဒ္ဓဘာသာရဲ့မြတ်စွာဘုရားရဲ့တားရည်သမီးတွေဖြစ်ရတယ်ကြာငါတို့ကလည်းဒီလိုကိုပဲတက်ကြမျိုးပဲဘုရားရဲ့အမျိုးပဲ
ဖယားအမျိုးဖြစ်တယ်ငါတို့တွေကလည်းပဲဖယားကြိုးစားတယ်လို့ဖယားကျင့်ခဲ့တယ်လို့ငါတို့ကျင့်ရမယ်ဆိုပြီးတော့ဒါနှလုံးသွင်းပြီးတော့ကြိုးစားကြဖို့ပါပဲเนาะတာဂီမျိုးတော်ကျင့်သုံးဖို့နောက်တစ်ခုကကျင့်သုံးဖို့ဆိုတာကကိုကျင့်နေတဲ့တရားကျင့်ဖို့ကျင့်ဖက်ပုံကိုယ်တွေပဲမိမိနေနာမှာရှိတဲ့တရားကျင့်သုံးဘက်တွေသူတို့တွေကလည်းကိုနဲ့ဒန်းတူမြင့်မြတ်တဲ့ပုံကိုယ်တွေကိုမှသီလတွေရှိတယ်လို့သူတို့တွေလည်းသီလတွေရှိအကုန်လုံးမြင့်မြတ်တဲ့ပုံကိုယ်တွေသူတို့ကမှတမာတိရှိတယ်သူတို့မှလည်းတမာတိရှိကိုမှပညာတွေရှိတယ်သူတို့မှလည်းပညာတွေရှိအဲ့လိုကိုနဲ့သတင်းသုံးဖို့ကျင့်သုံးဖို့ဖြစ်တဲ့ပုံကိုယ်တွေရဲ့သီလတမာတိပညာတွေကိုဆင်ခြင်ပြီးတော့လည်းပဲအော်ငါတို့တွေကမြင့်မြတ်တဲ့ပုံကိုယ်တွေပဲဒါကပတ်ဝန်းကျင်ကြည့်ပြောရှင်းနေနေတိုးကြည့်မယ်ဆိုရင်ဘာတွေရှိမလဲရှင်သာရိပုတ္တရာရှင်မောကလအဆန့်ရှိသောပုဂ္ဂိုလ်ကြီးတွေသူတို့လည်းကျင့်သုံးပေါ်တွေပဲရှင်သာရိပုတ္တရာရှင်မောကလတို့လည်းပဲမြတ်စွာဘုရားရဲ့တရားတွေကိုနားကြားပြီးတော့ကျင့်ရတာပဲအဲ့တော့သူတို့တွေလည်းပဲဒီလိုကျင့်ပြီးတော့သွားခဲ့ကြတာဒါကြောင့်မလို့ငါတို့တွေရဲ့ကျင့်သုံးပေါ်ဆိုတာအဲ့ဒီလိုရှင်သာရိပုတ္တရာရှင်မောကလတို့ဘိက္ခုနီဘက်ကဆိုရှင်ခေမာတို့ဟုတ်ပလောတို့နော်အမျိုးသမီးတွေဘက်ကအမျိုးသမီးယောက်ျားတွေအမျိုးသမီးမိန်းကလေးတွေဘက်ကဆိုရင်ခုတ်ဆုပ်တရာတို့နော်နန္ဒမန္တာတို့အမျိုးသားတွေဘက်ကဆိုရင်စိတ်တသူကျွေးတို့နော်အဲ့လိုပုံကောမျိုးတွေရတကယ်မြင့်မြတ်တဲ့ပုံကိုတွေပဲငါတို့ရဲ့သတင်းသုံးပေါ်တွေကျင့်သုံးပေါ်တွေပဲဒီလိုလေးတွေနှလုံးသွင်းပြီးတော့လဲဆင်ခြင်ရမယ်တဲ့တာဂီမျိုးတော်ကျင့်သုံးပေါ်ချုမျောဆင်ခြင်ပါပြီးတော့ပါလဲလဲပြင်းသူကိုကျင်ဆွဲခေါင်းရှင်ထုတ်တွင်စိတ်ညော့ရာဒါတော့ရှင်းပါနော်ပြင်းတဲ့ပုဂ္ဂိုလ်တော့ကျင်ရမှာပေါ့နော်ပြင်းတဲ့ပုဂ္ဂိုလ်တော့သွားပြီးတော့မမိဝဲနဲ့ပြင်းသူကိုကျင်ဇွဲကောင်းရှင်ဇွဲကောင်းတဲ့ပုဂ္ဂိုလ်တွေရှင်ဇွဲကောင်းတဲ့ပုဂ္ဂိုလ်ဆိုတော့ကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်တွေနော်အဲ့တော့ဒါတော့တိတ်အကျေပြောစရာမလိုပါဘူးအဲ့တော့ပြင်းတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီပုဂ္ဂိုလ်တွေနဲ့မပေါင်းသင့်တဲ့ပေါ့အဲ့ဒီပုဂ္ဂိုလ်နဲ့ပေါင်းသင့်ရင်ကိုယ်ပါပြင်းသွားလိမ့်မယ်ဇွဲကောင်းခြင်းဆိုတာတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေတကယ်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေသူတို့နဲ့ပေါင်းရင်သူတို့လွတ်တောက်ကြည့်ပြီးတော့ကိုယ်လည်းထုတ်ချင်တဲ့စန္ဒတွေဖြစ်လာလိမ့်မယ်တဲ့ပြင်းသူကိုကျင်ဇွဲကောင်းခြင်းထို့တွင်စိတ်ညော့ရာထို့တွင်စိတ်ညော့ရာဆိုတော့ဒီဝိရိယတန်ဖိုးစဉ်ဖြစ်ဖို့အတွက်စိတ်ကိုညွတ်ထားစိတ်ကိုညွတ်ထားဆိုတာဆောင်းကပထမပြောခဲ့တဲ့ယောနိသောမနတိကာရပဲဝိရိယတန်ဖိုးစဉ်တွေဖြစ်အောင်ငါကြိုးစားမယ်ဆိုတဲ့ဒီဝိရိယလေးကိုတင်းထားနော်အဲ့ဒါကိုစိတ်ညော့ရာလို့ပြောပြင်းသူကိုကျင်ဇွဲကောင်းခြင်းထို့တွင်စိတ်ညော့ရာဒါအလုံးပဏပါရှိလဲ၁၁ပါးရှိနော်ဝိရိယဖြစ်ခြင်းရဲ့အကြောင်းအလုံး၁၁ပါးအဲ့တော့ဏိဂုံးချုပ်လေးရပါလေဝိရိယဖြစ်ရန်ဝိရိပွားရန်စတတံထုတ်ပြန်ထကရာကဲအဲ့ဒါဏိဂုံးလေးဆိုကြည့်ပါဝိရိပွားရန်စတတံထုတ်ပြန်ထကရာဝိရိယဖြစ်ခြင်းရဲ့အကြောင်း၁၁ပါးတဲ့ဒါလေးတွေကိုတစ်ခုချင်းလိုက်ပြီးတော့စင်ကြင်ကြည့်မယ်ဆိုရင်ကို့မှာဝိရိယတွေဖြစ်သွားနိုင်တယ်တခုလောက်စင်ကြင်မိကိုရပါပြီเนาะအဲ့တော့မြတ်စွာဘုရားကအဲ့ဒါဝိရိယဖြစ်ခြင်းရဲ့အကြောင်းကိုယထာစဥပ္ပန္နတဝိရိယတံဖို့စဉ်ကတ္တဥပ္ပါဒောဟောတိတင်္စာပ္ပသနာတိယထာစဥပ္ပန္နတဝိရိယတံဖို့စဉ်ကတ္တဥပ္ပါဒောဟောတိတင်္စာပ္ပသနာတိဝိရိယဖြစ်ခြင်းရဲ့အကြောင်းဆိုတာဒီလိုယောနိတော်မနတိကာရရှိတယ်ဒီဖြစ်ခြင်းရဲ့အကြောင်း၁၁ပါးရှိတယ်တဲ့အဲ့ဒီလိုဟောပြီးတော့မြတ်စွာဘုရားကဗာဆက်ဟောလဲဆိုတော့ယထာစဥပ္ပန္နတဝိရိယတံဖို့စဉ်ကတ္တဘာဝနာယပါရိဘောရိယောတိတင်္စာပ္ပသနာတိနောက်တစ်ဆင့်ဟောတာကဝိရိယပြည့်ပြည့်စုံအောင်အထုတ်ပါဦးတဲ့အဲ့လိုဝိရိယပြည့်ပြည့်စုံအောင်အထုတ်တယ်ဆိုတာကတော့အစတော်ကပြောတဲ့အတိုင်းပဲဝိပဿနာတရားတွေကျင့်ကြံကြိုးကောအထုတ်ခြင်းမြဲအရိယာမဉ္ဇဏီရလို့သောတာပန်တရဂနာဂံဖြစ်လို့ယန္တာဖြစ်အဲ့လိုအရတမရတဘုရောက်သွားရင်တော့ဝိရိယကပြည့်စုံသွားပါပြီတဲ့အဲ့ဒီခါရောက်ရင်တော့ဘာဝနာယပါရိဘူဒီဝိရိယဟာလုံးဝပြည့်ပြည့်စုံတဲ့အဆင့်ကိုရောက်သွားတယ်တဲ့အဲ့လိုဝိရိယပြည့်ပြည့်စုံတဲ့အဆင့်ထိရောက်အောင်ကိုတို့တွေကကြိုးစားရမယ်လို့အာယုံပြုပြီးတော့ဆောရုံကပြောတယ်ဝိရိယဖြစ်ခြင်းရဲ့အကြောင်းတွေကိုဆင်ခြင်အဲ့လိုဆင်ခြင်ပြီးတော့ဝိရိယတွေဖြစ်အောင်ကြိုးစားခြင်းဖြင့်သောတာပန်တရာဂနာဂယန္တာတွေဖြစ်ရတော့ဝိရိယတွေကလုံးဝပြည့်စုံသွားပြီးပြင်းတယ်ဆိုတာလည်းမရှိတော့ဘူးတဲ့အဲ့ဒီအဆင့်ထိရောက်အောင်ကြိုးစားဖို့မြတ်စွာဘုရားနောက်ဆုံးဒီအရတ္တဖို့အထွတ်တက်ပြီးတော့ဒါဏိကုံးတက်လိုက်တယ်ပေါ့နော်ဒီဝိရိယတံဖို့စဉ်ဖြစ်ခြင်းအကြောင်းကဲအဲ့တော့ဝိရိယဖြစ်ခြင်းရဲ့အကြောင်းထီစတဘာကိုသင်္ကာလေးဆိုပြီးတော့တရားသိမ်းကြနော်အားလုံးလိုက်ဆိုကြည့်ဘေဘေစင်ခြင်းအာနိသင်လမ်းစဉ်ယုတ်သေးပါစွမ်းကြုံတုံပြန်
မြတ်မွေခံရှုရံမြတ်စေရာတာဂီမျိုးတော်ကျင့်သုံးပေါ်ရှုမျောစင်ခြင်းပါပြင်းသူကိုကျင့်ဆွဲကောင်းရှင်ထိုတွင်စိတ်ညော့ရာဝီရိပွားရန်သတ္တတံထုတ်ပြန်ထကတာယရာဇာအနုဘန္နတဝိရိယသမုဇင်ကတံဥပါဒောဟောတိဒေသဘာဇာနာတိယရာဇာဥပါဒတဝိရိယသမုဇင်ကတဘာဝနာယပါရိပုရိဟောတိယရာဇာအခြင်းယောနိသောမနတိကာရဟုသောအကြောင်းကြောင့်လည်းပဲအနုဘန္နတမဖြစ်ပေါ်သေးသောဝိရိယသမုဇင်ကတဝိရိယသမုဇင်တရားဤဩဘာတော်ဖြစ်ပေါ်လာခြင်းသည်ဟောတိဖြစ်တင်စထုံဝိရိယသံဖို့စဉ်ဖြစ်ခြင်းရဲ့အကြောင်းကိုလည်းပဲပါဇာနာတိတိဤဝါသိအောင်ရှုပါလေယထာစအခြင်းအကြောင်းကြောင့်လည်းပဲဩဘန္တံဖြစ်ပေါ်ပြီးသောဝိရိယသံဖို့စဉ်ကတ္တဝိရိယသံဖို့စဉ်တရားဤဘာဝနာယပါရိပုရိပွားများမှုပြီးပြည့်စုံခြင်းသည်ဟောတိဖြစ်တင်စထုံဝိရိယသမုစင်ဤပွားများမှုပြီးပြည့်စုံခြင်းရဲ့အကြောင်းကိုလည်းပဲပတ်စံတည်းသည်ဤတည်သောဘဂဝါဘုံတော်ကြောင့်ဆုံးတကုကုံနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖျံသည်ဒေသတိကရုဏာရှိသောပညာအဖြင့်ကောင်းစွာမှတ်သွေးဟောကြားတော်မူခဲ့ပါ၏တည်း